ဆရာတော်ဖះနဲ့ဓမ္မမိတ်ဆွေသင်တန်းသူသင်တန်းသားများအားလုံးစိတ်ဓာတ်ဒုက္ခကာယဒုက္ခနှစ်ဖះမင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေ။ရိုသေလေးစားအပ်ပါသောတရားချစ်ခင်ပါရမီရှင်တိဏ္ဍိကာယသင်တန်းသူသင်တန်းသားသူတော်ကောင်းပေါင်းတို့နှင့်ယဟန်တန်ဃာတော်ရှင်သူမြတ်တို့ဗျာ။အပြည့်ပြည့်ဆိုင်ရာဗုဒ္ဓတက်သူနေပြီးတော်ဤဒုတိယပါမောက္ခချုပ်ဆရာတော်ကြီးဒေါက်တာအရှင်နန္ဒကကြွရောက်လာပြီးဖြစ်ပါသောကြောင့်ဆရာတော်ကြီးဤသီလဂုဏ်သမာဓိဂုဏ်ပညာဂုဏ်တို့ကိုရည်မှန်း၍လက်ဆယ်ပြားထိမ့်မောင်းမူပြီးဥသုံးကျင်ချ၍ရှ िख ိုးပူဇော်ကြောကြပါယံလေးမြတ်ရိုသေစွာလျောက်ထားပန်းအပ်ကြအပ်ပါသည်ဖျာဒီနေ့သာသနာတော်နှစ်2566ခုနှစ်ကောဇာတက်ကရေ1384ခုနှစ်တဇောင်းမုံလဇန်12ရက်ခရစ်နှစ်2022ခုနှစ်နိုဝင်ဘာလ4ရက်တွင်ကျင်းပပြုလုပ်သော85ကြိမ်မြောက်တိဏ္ဍိကာယဝေဒဂုသင်္ဍန်းကိုနမောတတ္တ3ကြိမ်ရွတ်ဆိုပူဇော်ပြီးဖွင့်လှစ်ပေးပါယံဂါရဝတရားဥထိတ်ထား၍လေးမြတ်ရိုသေစွာလျှောက်ထားပန်ကြားအပ်ပါသည်ဖျာသင်ကြားပေးတော်မူပါရှင်မြတ်ဖျာဒီနေ့ဘောဓိရာဇာကုမာရသုံးမဇ္ဈိမပါဏတာဘောဓိရာဇာကုမာရသုံးရာဇာကုမာရရာဇာဆိုမင်းကုမာရဆိုမင်းသားမင်းရဲ့သားရာဇာကုမာရဘောဓိဆိုဒီနေရာမှာနာမည်ဘောဓိရာဇာကုမာရသုံးအဲ့ဘောဓိဆိုတဲ့စကားလုံးနဲ့ပတ်သက်ပြီးတော့ဘောဓိဆိုတာတပ္ပိညုတဉာဏ်တပ္ပိညုတဉာဏ်ကိုလည်းဘောဓိကဟောတယ်တရိယာမက်၄ပါးပေါ့နော်သောတပ္ပတိမက်သက္ကရကမိမက်သောတပ္ပတိမက်သက္ကရအနာဂါမိမက်အရဟတမက်ကိုလည်းဟောတယ်ဒီဘောဓိကအဲ့တော့မက်၄ပါးဟောတာပေါ့အရဟတမက်ကိုလည်းဟောတယ်ပေါ့နော်မက်၄ပါးဆိုတာအရဟတမက်ကိုဟောတယ်ဘောဓိဆိုတာတပ္ပညုတဉာဏ်။နောက်ဘောဓိပင်ဆိုတာလည်းဟောတယ်ဘောဓိကငါဘောဓိပင်လို့အဲ့လိုပြောတယ်။နောက်မာဘောဓိပင်ဟောတယ်နောက်တစ်ခုကတပ္ပညုတဉာဏ်အရိယာမေဘောဓိမင်းသားဘောဓိပင်ဆိုတာတပ္ပညာနာမည်ပေါ့ဘောဓိကဘောဓိမင်းသားဆိုတာလူရဲ့နာမည်ပေါ့နောက်တစ်ခုနောက်နှစ်မျိုးကတော့အရိယာမေ၄ပါးရဲ့အရိယမေ၄ပါးဆိုဒီမှာအရဟတမေရဲ့အဲနောက်အရဟတမေရဲ့နောက်တပ္ပညုတဉာဏ်အဲ့တော့ဘောဓိတပ္ပညုတဉာဏ်နဲ့ရိယမေကိစ္စနာတိယပညာတိယပုမတ္တရာရောဂံမူပုရိသိတိယအဲ့တော့ဘောဓိရဲ့ခေါဏနဲ့၄နဲ့ရှိတယ်တဲ့ဘောဓိရဲ့အဲ့နဲ့၄နဲ့ရှိတဲ့နေရာမှာဒီဘောဓိရာဇာကုမာရတုတ်ကဘောဓိဆိုတဲ့စကားလုံးကလူရဲ့နာမည်ပညာကိုခေါ်တဲ့နာမည်အဲ့တော့အခါရမနဲ့မြတ်စွာဘုရားဟာဘက်ကတိုင်းသူတို့မာရဂိရမြို့မှာတဲ့သာသမင်တွေဘေးမဲ့ပြည့်ပဲစင်းကိုတော့မှာသတင်းသုံးတော်မူတယ်เนาะအဲ့ဒီခါမှာဗောဓိမင်းသားကကောကနတမြို့တော့ပြတ်တက်ပြီးမကြသေးပြီးတော့ဆောက်လို့ပြီးပြီအဆောက်ဦးအသိကြီးပေါ့အဲ့ဒီအဆောက်ဦးအသိကြီးမှာယဟန်ပုံနာနဲ့လူစုံတယောက်မှမနေဘူးသေးကြီးအသိကြီးအသိကြီးဆိုတော့ဘာမှမနေရသေးဘူးထိုကဗောဓိမင်းသားကတင်စီကပုဒ်တာလူလင်မူတဲ့တင်စီကဗုဒ္ဓလူလင်ဆိုတာသူ့ရဲ့ဟောပေါ့တပည့်ပေါ့နော်ဒီမင်းအဲ့ပြောတယ်ဘာပြောလဲလို့ဆိုတော့တင်စီကဗုဒ္ဓလူလင်ကိုအရှင်တင်စီကဗုဒ္ဓလာခဲ့ပါဆိုပြီးတော့တင်ဒီမြတ်စွာဘုရားကိုနော်ရှင်းခတ်ပြီးတော့မြတ်စွာဘုရားရဲ့ခြေတော်ကိုသွားဥတော်ဥခတ်လိုက်သူကိုယ်တိုင်မသွားသေးဘူးနော်တိုက်ရိုက်သူ့ရဲ့တပည့်ကိုလွတ်အနာကင်းခြင်းအနာကင်းကြောင့်ယောဂကင်းကြောင့်ကျမ်းမာသွန်သောကြောင့်
ချမ်းသာတဲ့နေရာချင်းအောင်မေးလျောက်တော့သမျက်စာဖျားကျမ်းမာရေးကောင်းရလားယောဂကင်းရလားကျမ်းမာရေးတန်ဆောင်းရလားချမ်းသာစွာအရင်ဆုံး तू ကသူ့ကိုတွေးခြင်းစိတ်ရှိမှအနာကင်းမှလည်း तू ရတွေးလို့ရမှာစိတ်ချမ်းချမ်းသာတဲ့နေရာမှာလည်း तू မေးလို့လည်းမေးကုန်လို့ तू ဖြေနေမှာလေဖေဟာအဲ့ဒါကြောင့်မို့လို့ရှင်မယားဒီလိုမျိုးသူ့ရဲ့တပည့်ကိုပြောလိုက်တယ်ရှင်မယားဗောဓိမင်းသားရှင်မယားကိုလည်းဥတော်ပါတယ်မာမာနမရှိပဲနဲ့အနာကင်းချောင်းယောဂကင်းချောင်းကျမ်းမာချောင်းချမ်းတန်ဆွမ်းချောင်းချမ်းသာတဲ့နေရာချောင်းမေးလိုက်ပါ ਈ ဆိုမေတ္တာထားတာပေါ့နော်မေတ္တာထားတယ်ယုတိလေးစားမှုရှိတယ်ဒါသူမသွားသေးဘူးဖရာရှင်အဲ့တော့ရှင်မယားနဲ့နတ်ဘုရားမြတ်စွာဘုရားဒီနတ်ဘုရားကိုဗောဓိမင်းသားရဲ့စွမ်းကိုလည်းယဟန်တန်လည်းသူလက်ခံတော်မူပါဘုရားလို့တဆင့်လျှောက်ခဲ့တယ်အဲ့တော့သူခိုင်းလိုက်တဲ့သင်္ဇိကပုဒ္ဒလူလင်ငါတဲ့ဗောဓိမင်္သာဝင်ခံပြီးတော့မြတ်စွာဘုရားနဲ့ချင်းကပြင်းအောင်မြတ်စွာဘုရားနဲ့မြတ်စွာဘုရားနဲ့အတူတူခိုင်းလိုက်တဲ့လူကဝမ်းမြောက်ဝမ်းသာနှုတ်ဆက်တယ်ပြောဆိုတယ်အမှတ်ရဝယ်စကားကိုပြောဆိုပြီးတဲ့အခါကျတော့သူပြောခြင်းတဲ့စကားကိုဗောဓိမင်္သာရှင်ဘုရားရှင်ဂေါရမကြီးခြေတော်တို့ကိုဥတိုက်ပါ၏အနာကိညာယောဂကိညာတက်မှကြောင့်တန်ဆွမ်းကြောင့်ချမ်းသာတဲ့နေရာကြောင့်မလဲမေးလိုက်ပါလေနော်ဒါသူရဲ့နှုတ်ခွန်းဆက်စကားပေါ့သူရဲ့လူရင်းဒါပရမပရိသန္ဓရာစကားခေါ်တာပေါ့နောက်တခါသူဘာလို့ရှင်းတာလဲဆိုတော့အရှင်ဘုရားတဲ့ထုတ်ပြအရှင်ဘုရားဂေါရမလက်ဖြေအပေါ်မှာစွန့်စားရဟန်းတန်ခါနဲ့သူ့ကိုစွန့်စားကြွတော့မှာဗျာလို့ပြောမြတ်စွာဘုရားလည်းသူတို့ရဲ့ပင်လျောက်မှုကိုစိတ်စိတ်နေရင်းဖြင့်လက်ခံတော်မူလေတဲ့နော်အဲဒါကဒီနေရာမှာယဉ်ကျေးမှုတစ်ခုရတာကတိုင်းရိုက်မြတ်စွာဘုရားနဲ့မတွေ့ဘူးဒီတွေ့ရမယ့်အကြောင်းအရာနောက်စွန်းစားကိုတဆင့်ပင့်တယ်နောက်အစာဥသစ်ဆိုလို့ရှိရင်အစာဥသစ်လို့လို့ရှိရင်ကိုမနေမီဘောနော်ရဟန်းတန်ခါတွေကိုဥဋ္ဌိထားပြီးတော့ဘုံဒီရှိတဲ့လူတွေဖိတ်ကြားတယ်မင်္ဂလာပေါ့ဒါကြောင့်ဒီရိုးရခြင်းချင်းမှုဒီအိမ်တဲ့မင်္ဂလာပေါ့အိမ်သစ်မင်္ဂလာဆိုတာဥဒတိကျင့်သုံးတယ်ပေါ့ဒါတော့တရားဆုံးမှတော့မဟုတ်ဘူးတရားရဲ့ဟောကြားချက်တော့မဟုတ်သို့တော့သူတို့ရဲ့ဒေထုံနှန်းစင်လာအဲ့လိုရှိအဲ့ဒီဖုန်းနဆလာနဲ့အညီပေါ့နော်မြန်မာပြည်ကလူတွေလည်းကျင့်သုံးတယ်တီယိုကလူတွေလည်းကျင့်သုံးတယ်တီရိလင်္ကာနိုင်ငံမှာဆိုလို့ရှိရင်လူတွေမတည်ပြီးဘုန်းကြီး15ရက်သို့မဟုတ်တစ်လအဲ့ဒါပင့်ပြီးတော့အိမ်မှာပြေးရုပ်ခိုင်းတယ်ပေါ့နော်ပြေးရုပ်ပင့်တယ်ပြီးမှလူတွေနေတယ်ပေါ့အဲ့လိုအခြေချင်းခိုင်းဟုတ်ပြီအဲ့တော့အဲ့တိုက်သိကြီးကိုတင်စိကပေါ်တာလူလင်စီမြတ်စွာဘုရားလက်ခံတော်မူရင်းကိုတီးပြီးနေရာမှာထားကဘုရားလက်ခံပြီးတော့သူကိစ္စပြီးပြီလေမြတ်စွာဘုရားရှိခိုးပြီးတော့အယုဒေပြုပြီးလင်ဗောဓိမင်းသားထံသို့ပြန်ရောက်သွားရှင်းကတော့စာထဲမှာတော့အဲ့လိုပဲပေါ့နော်ခတ်သွတ်သွတ်ရှင်းကလိုက်တာပေါ့ဗောဓိမင်းသားအရှင်တို့ဒီတဲ့အရှင်မင်းသားစကားဖြင့်သူရှင်ဂေါရမဗောဓိမင်းသားဒီရှင်ဂေါရမရှိတော်ရဲ့ဥတိုက်ပါတဲ့အနာကင်းကြောင့်ယောဂကင်းကြောင့်ကျမ်းမာကြောင့်ဒါပါဠိရေးနည်းမလို့ပြန်ထပ်ထားတာစကားပြောရင်တော့ခင်ဗျားပြောခိုင်းနေရအကုန်ပြောပြီးပြီဆိုပြီးတာပဲသို့တော်လည်းပါဠိကိုမြန်မာပြန်ထားတဲ့အတွက်ကြောင့်ဒီစကားအကုန်လုံးပြန်ရေးတယ်။အနာကင်းကြောင့်ယောဂကင်းကြောင့်ကျမ်းမာကြောင့်တန်ဆွမ်းကြောင့်ချမ်းသာစွာပြေးလိုက်ပါလေ။ရဟန်းဂေါရမောင်နဲ့ဖျားတို့ကဗောဓိမင်းသားဆောသားကိုစွမ်းလို့ရဟန်းတန်ခါလေးလက်ခံလို့ပါလို့ပြောထားတော့ဒါပါဠိထက်နေရပါတော့။ပါဠိထက်ပြီးပြန်ရေးတာခုနပြောစကားဘယ်လိုမှမဖြစ်။အမေကဗောဓိတို့ကအင်္ဂလိပ်လိုပြန်တဲ့အခါဒါမျိုးတွေဆိုရင်အင်္ဂလိပ်နဲ့ရင်ဒီဒီနှစ်ဝက်ကြနှစ်ပိုက်ကတစ်ပိုက်တည်းဖြစ်လာပါလို့325ရောက်တော့လက်ခံလိုက်တယ်ဆိုတော့အဲ့တော့ဗောဓိမင်းသားထုံကြီးလိုမျိုးမိမိနန်းတော်၌မိနန်းတော်မှာတဲ့မွန်မြတ်သောခဲဝဲဘောဇင်းတွေကိုလက်ဖျားကတ်မဲ့ခဲဝဲဘောဇင်းတွေညနေနေရအရင်တည်းကကျူရစီပြည်နေကောကနရပြတ်သက်ကိုလည်းနောက်ဆုံးလေကားတဲ့တိုင်အောင်အစိုးဖြူလိုပြီးခင်းစီပြည်လေလေကားမှာပစိုးပြီးခင်းတာအစားဒီမှာရေးတာမှတ်တမ်းတင်တယ်သင်္စိကပုဒ်တော်လူလင်ကိုဒီလိုပြောတယ်အရှင်သစ္စာကပုဒ္ဒလာလောသင်သည်မြတ်စွာဘုရားတော်ရှင်းပြပြပြီဒါဒုတိယအကျင့်ချင်းကမှာအရှင်ဂေါရမအချိန်တန်ပါပြီဆွမ်းသာတော့ပြင်ခိုင်းတယ်ဆွမ်းပြင်ပြီးပါပြီလို့ပြောတော့အချိန်တန်ကြောင်းကိုပြောထားလို့ဆွမ်းသာအသွားပြင်ရှိတယ်ကောင်းပါပြီလို့မြတ်စွာဘုရားတော်ဗောဓိမင်္ဂခိုင်းတယ်သစ္စာကပုဒ္ဒသွားတယ်ဗောဓိနော်သွားပြီးတဲ့ခါကျတော့ဘုရားရှိခိုးအချိန်တန်ကြောင်းသွားလျှောက်တယ်ကာလောဘနဲ့နေတိတံပါဠိလိုပါအဲ့တော့မြတ်စွာဘုရားနောက်နေ့ဆွမ်းစားတဲ့အချိန်မှာနန်းတဲ့အချိန်နဲ့သင်္ကန်းကိုပြင်ဆင်ဖို့တော်မူပြီးတပည့်သင်္ကန်းယူတဲ့ဗောဓိမင်းသားရဲ့အိမ်တို့ရှင်းကတော်မူပြီးပမာတော့အထက်မှာနန်းတော်လိုရေးတယ်ဒီမှာတော့အိမ်တကာပြန်ရေးတယ်
နော်ဒါကဘောဓိမင်းသားကြီးတဲ့မြတ်စွာဘုရားတော်ငန်းနေလေအပြင်တကမောက်နဲ့ရန်နေအပြင်ထွက်ကျူတယ်ပေါ့ဒါလေးအားလုံးကယဉ်ကျေးမှုရအကုန်ဘောဓိမင်းသားကြီးအဝေးမှမကြွတော့သမြတ်စွာဘုရားကိုမြင်ပြီးတော့မြတ်စွာဘုရားရှိကိုရှေ့သွားပြီးရှေ့ကနေဥဆောင်သွားရေးတောကရဏပြတ်တက်ကိုရှင်းခိုင်းသူကမြတ်စွာဘုရားဒီနောက်ဆုံး၌လေကားတကိုကဲ့၍ရတ်တော်မူပြီးဟောဒီရှေ့ဆက်မသွားတော့ဘူးနော်အဲ့မှဘုရားရတ်နေပြီအဲ့မှဘောဓိမင်းသားလျှောက်တယ်တဲ့သူကဘောဓိမင်းသားမြတ်စွာဘုရားအရှင်ဘုရားလည်းဘုန်းတော်ကြည့်တော်မူတဲ့မြတ်စွာဘုရားပစိုးတို့ကိုနင်းမှာဘုရားနင်းတော်မူပါလာခြင်းကောင်းတော်မူတဲ့မြတ်စွာဘုရားပစိုးတို့ကိုနင်းတော်မူပါအဲ့တော့ခုနလေကားတက်ကိုအပြည့်ခင်းတယ်လို့အောက်ဆုံးဒေတိပစိုးတွေခင်းတယ်လို့ပြောတာ哦ရင်းတော်နေကြီးတွေကျွန်တော်ကရှင်မြတ်တော်ကာလပတ်လို့စီဝါပြန်ချမ်းသာဖြစ်ပါယူလျှောက်ထားတယ်တဲ့အဲ့တော့ဤသို့လျှောက်တော်မြတ်စွာဘုရားစိတ်စိတ်နေတော်မူနှစ်ကြိမ်နဲ့ဒီပစိုးတွေကိုနင်းခတ်တယ်သုံးကြိမ်မြောက်လဲရှင်းခတ်တယ်အဲ့တော့သုံးကြိမ်မြောက်တခါထက်လျှောက်ရှင်မရဘုန်းတော်ကြီးတော်မြတ်စွာဘုရားပစိုးတွေကိုလည်းနင်းလာခြင်းကောင်းတော်မူတဲ့မြတ်စွာဘုရားပစိုးတွေကိုလည်းနင်းရင်းတော်နင်းဟာကျွန်တော်ပစိုးတွေကိုနင်းခြင်းဟာကျွန်တော်အားရှင်မြတ်စွာကလာလို့စူးမားပြန်လာဖြစ်ပါ၏သူလူတွေကယဟန်နေပေါ့နော်တိမ်မွာဆင်းလို့ချင်းသဘင်တွေဖြန့်နေတဲ့ဓမ္မတွေကတပတ်ကလေးပတ်ဆိုတာဒါပဲလေဒီရဲ့အရင်ကြီးမှုကိုယူထားတာပဲနော်ဒီအညာမှာဆိုလို့ရှိရင်ဦးဇင်းတို့ဘုန်းကြီးနေတော်လို့ရှိရင်ရွာလေကောင်လမ်းမိုက်တွေနွားရှိတွေအဲ့ဒါကျွဲရှိတွေအများကြီးပဲအဲ့ဒါဘုန်းကြီးနေရနေပြီးတော့သူတို့ကဖျောက်ရရဟန္တာအောင်မင်းလို့ပြောပေါ့ဘုန်းကြီးနေတော့လို့ချင်းသူတို့တပည့်တွေသူတို့ထမိန်တွေအစ်စ်တွေအဲ့နွားရှိကျွဲရှိပြည်တဲ့နိုင်ကြီးတွေပေါ့တဲတွေနဲ့ဖုံနေတဲ့ဟိုဘုန်းကြီးတို့ဖုံဝင်ပါဆိုလို့နှမျောစဲမနင်းရဘူးသရာတရားကောင်းလောက်အောင်ပြောတာပါကိုကတော့နင်းလိုက်ပြီဟုတ်တယ်အောက်ကကျွဲရှိတွေပေးကုန်ကိုအတွက်နဲ့လကားတွေလိမ့်ပဲအဲ့ဒါမျိုးကဒီယဉ်ကျေးမှုဟာဘုရားမြတ်စွာဘုရားသာသနာကိုကြည်ညိုနှုံးတဲ့အခါကျတော့အဲ့လိုတွေဖြစ်ပေါ်လာ။နှုံးတာကြည်ညိုမှုတွေများသွားတာပေါ့။ဘုန်းကြီးပေါ်မှာဆွေးမှုတွေများသွားပြီ။အဲ့လိုတွေဖြစ်သွားတယ်။ဒါပေမဲ့ဘုရားကမနှင်းဖြစ်တယ်။ပစိုးတွေကိုနှင်းတော့ဘုံ300ချောင်းမနှင်း။အဲ့တော့320ချောင်းအဲ့ဒီနေရာမှာအထက်ကရာဘာဖွင့်တော်လို့ဆို။ဒါကြီးကလေယောဝဲစမ်းကြတယ်ပြတ်ဆက်ဟိုပဟေလိတပုတ်လိုဖြစ်တယ်။ဟိုကနင်းခိုင်းတယ်မနင်းဘူးဆိုဦးစင်းတော့ဘာမသိရဆိုတန်းနင်းတော့မှာပေါ့နော်ဟိုကဘာစိတ်ကူးနဲ့နင်းခိုင်းမှလည်းမသိဘူးမနင်းမှလည်းမသိဘူးအဲ့လိုဖြစ်အဲ့မှာအထက်ကရာဖွင့်ရတယ်ဒီမှာကျတော့ဒီ325ပိုက်ဆိုတော်တော်လေးဖွင့်တာအဲ့ဒီဒီလူကြီးကပေါ့နော်ဘောရီရသာကုမာရာခြေတုံးကကျွန်းတကျွန်းမှနေတဲ့ကဟိုငှက်ပေါက်စာလေးတွေကိုစားတယ်ဆိုတဲ့အကြောင်းပေါ့အဲ့လိုမျိုးမကောင်းတဲ့အမှုတွေပြုခဲ့လို့မဟုတ်ဘူးဒီဟာမနေနာတဲ့သူကဘာကြောင့်မလို့တချို့လူတွေကကြက်ဥတွေမစားဘူးနဲ့ဥတွေမစားဘူးဆိုတာရှိရလေကိုယ့်ရဲ့တာသမီးတွေမမွေးမှဆိုလို့အဲ့ဒီခါမှာဘုရားမနေမှုဆိုတဲ့အကြောင်းပြောတယ်ဒီမှာထိုအခါတဲ့မြတ်စွာဘုရားရှင်ရှင်တော်လက်ကြည့်တော်မူအာနန္ဒာကြီးတဲ့ဘုရားမောရိမင်းတော်ပြောလိုက်ပါတဲ့မင်းသားပစိုးတို့ကိုယုံသိနေမြတ်စွာဘုရားဒီပစိုးခင်းကိုနင်းတော်မူမည်မဟုတ်မင်းနင်းခိုင်းတဲ့ပစိုးကိုမနင်းဘူးဆိုပြီးနောင်လာနောင်သားရံမြောက်မြတ်စွာဘုရားဒီစင်စားကြတော်မူပြီအဲဒါအဲ့နင်းခြင်းမနင်းခြင်းဆိုတာဒီနေ့မှာအရန်ရေးကြည့်တယ်နောင်လာနောင်သားရံမြောက်မြတ်စွာဘုရားစင်စားကြတော်မူပြီဆိုတာနောက်ဘုန်းကြီးတို့လည်းစိန်ခေါ်ရအနေနဲ့ကိုယ်စိတ်ကူရပြောတာဒီဘုန်းကြီးသိရင်ငါသမိန်ကိုနင်းငါရဲ့တပတ်ကိုနင်းဆိုမသိတဲ့ပုရုษေရံနေကိုယ်ဆွနင်းပြီးတော့အထင်သေးကုန်မှာဆိုလို့ဘုရားအဲ့မှာရုတ်ခိုင်းတာသူကဘောဓိမင်းသားစီပစိုးတို့ကိုရုတ်သိမ်းစေပြီးနေကောကရဏပြဿနာတဲ့နေရာထိုင်ကိုခင်းစေသူကမြတ်စွာဘုရားကြီးတဲ့ယဟန်သံဃာနဲ့တူကောကရဏပြဿနာတို့တက်တော်မူပြီးနေခင်းနာသောနေရာနဲ့ထိုင်တော်မူသူကဘောဓိမင်းသားစီမြတ်စွာဘုရားမူယဟန်သံဃာမုံမြတ်သောအဲ့လိုပါဆုံးကျွေးတယ်ကိုယ်တိုင်လှုပ်ကျွေးတယ်လို့ရေးထားတယ်မိမိကိုယ်တိုင်လှုပ်ကျွေးရတဲ့ဒီခါကပင်ခိုင်းတာတော့သူကပင်ခိုင်းတာကတ်တော့ကိုယ်တိုင်ကတ်တယ်မြတ်စွာဘုရားဆုံးသာပြီးတိမ္မာလည်းလို့ဖယ်ပြီးတော့ကနေရာမှာနေတဲ့နေရာတို့ခံပြီးတော့ခြောက်ထားတယ်။အရင်မရတဲ့ကျွန်တော်ကချမ်းသာနဲ့ယဉ်ဤတစ်ဖြစ်ချမ်းသာကိုမရနိုင်။ဆင်းရဲဒုက္ခနဲ့ယဉ်ဤမှချမ်းသာသူရနိုင်ပြီးတော့အကျံဖြစ်ပါသူခြောက်ထားတယ်ဒါသဒ္ဒနာဆန်သွားတော့ပေါ့နော်။ချမ်းသာနဲ့ယဉ်ဤတစ်ဖြစ်ချမ်းသာကိုမရနိုင်တချို့ဘုန်းကြီးတွေဒီစာလေးကိုယူပြီးတော့ရေးတယ်ဆင်းရဲဒုက္ခနဲ့ယဉ်ဤမှ
ချမ်းသာသူကရတယ်ဒီဒီလိုသာအကျံဖြစ်ပါသေးဘူးလျောက်ထားတယ်တဲ့ကာမတုခံလေဘာလို့ဖရမနင်းတာလဲနာဒုက္ခေနဒုက္ခံကတမနာဒုက္ခေနဒုက္ခံတမကာမတုခံလို့ပြောတယ်ဟုတ်တော့တမန်သဘောနာကမိကတမအဟံမိတတ္တသမိုင်းစံပါစံမြောယူရမှာအဲ့ဒီစကားဘာလို့ပြောရလဲတဲ့ချမ်းသာနဲ့ယဉ်နည်းတွေချမ်းသာမရနိုင်လူတွေကတွေးပါပေါ်တော့ငါစီပါဥစ္စာကိုယဉ်နည်းတွေများမှစီပါဥစ္စာကိုလုံနိုင်တယ်လို့တွေးရင်တွေးပါမယ်နော်ဒါပေမဲ့အဲ့လိုစကားမဟုတ်ဘူးတွေးဒီစကားအာသကားလေကာမဒုက္ခလေးကယူကတိဟုတ်တော့တမသမောရောနာအကမိငါဒီတဲ့ကာမဂုဏ်ကိုအလွန်အကျူးခံစားတယ်လို့မှတ်ထင်ပြီးတော့ဖခင်ကနင်းတော့မဘူးတဲ့အခုနခုနအဝိဇ္ဇူခင်းထားတဲ့၃ခုကိုမနင်းဘူးအဝိဇ္ဇာကိုမနင်းဘူးအဲ့တော့သူနဲ့ဟန်ပြီးတထရာတမနိဆန်တော့ဘဝိတ္တမတိမင်ရမှာတော့ဥရောငါနဲ့ဖခင်နဲ့စိတ်ကူးအတူတူကြံစိတ်အဖေရနဲ့သူနဲ့စိတ်ဆန္ဒတူတယ်ပေါ့နော်အဲ့လိုအကြံနဲ့ခုနစကားကိုပြောတာအရှင်ဖေရလည်းကျွန်တော်ကချမ်းသာနဲ့ရည်ရည်တည်းဖြင့်ချမ်းသာကိုမြင်ရတယ်ဆင်းရဲဒုက္ခနဲ့ရင်းနှီးမှချမ်းသာသူကိုရနိုင်ဤဟုပဲအကြံဖြစ်ပါတယ်ဆိုတဲ့အကြောင်းပဲအဲ့ဒါသူနဲ့ဖေရနဲ့စိတ်ကူးတူတယ်ဆိုတဲ့ပုံစံနဲ့ရှားတာတဲ့လို့နော်အဲ့တော့မင်းသားနဲ့ငါအားလည်းဖေရမဖြစ်ဘူးတိစ္ဆာလေးပေါ့ထိုးထွင်းပြီးဒီတော့ဖေရတော့မဖြစ်တော့ရှင်နေစဉ်တော့ချမ်းသာနဲ့ယဉ်နေတဲ့ပြင်ချမ်းသာကိုမရနဲ့ဆင်းရဲဒုက္ခနဲ့ယဉ်နေမှချမ်းသာသူတော့ရနိုင်ဘူးအကျံဖြစ်ဘူးပြီတဲ့ဒါသူမင်းသားဘွားတော်ကတော့ဖခင်အဲ့လိုအကျံတိတ်ကြကမင်းသားဘွားတော်အဲ့လိုအကျံဖြစ်ပြီတဲ့မင်းသားနောင်ခါနဲ့ပြုမြင့်ဒီသာဖြစ်၍တဲ့ကောင်းစွာနဲ့သောသမီးကြီးတော့ကောင်းသောအပြည့်ပြုသောပထမရွယ်နဲ့ပြည့်စုံသောထိုငါသည်တဲ့ဖခင်တော်က29နှစ်ဆိုတော့လေသဘင်အနှက်ပဲရှိသေးတယ်စိတ်သဘင်အနှက်ပဲရှိသေးတယ်ပထမအရွယ်ပဲရှိသေးတယ်အမိဘများမလိုလားသည့်မျက်ရည်ဆက်လက်ငိုကြွေးကုန်စဉ်အဲ့ဒီစကားပေါ့နော်အခုစလို့ဒီဘုရားမှာတော့ဖရာတော့ညအခါကျမှတော်ထွက်တယ်လို့ပြောတာမဟုတ်လားဒီနေရာမှာအမိဘများမလိုလားသည့်မျက်ရည်ဆက်လက်ငိုကြွေးကုန်စဉ်ငိုကြွေးကုန်စဉ်ဆိုတဲ့စကားလုံးကိုပြောတာစံမိုးစစ်ကိုပယ်၍ဖိုင်ဆိုးသောဝိရုကိုဝတ်ဆိုရင်လူပေါ်မှာရမ်းမောင်းလို့ဝင်ရောက်၏ဆိုတဲ့စကားလုံးကိုပြောပြီးတော့ဖရာတော်ထွက်တာတိတဲ့ပုံစံမျိုးလဲပေါ်ကျူးကြတယ်ဆိုတာဒီစဒီဘောကြောက်ကောက်ပြီးတော့နော်သူ့မေဖေရာတော်ထွက်တော့မလိုလားဘူးမလိုလားတော့ဘုဒ္ဓဝင်မှာတော့ညတကောင်ရန်ချိန်မှာလည်းနတ်တရားမြင်းနေအတန်နေကိုခွာတယ်နေမမီအောင်သွားတယ်ဆိုတာရှိတယ်ဘုရားအဲ့ဒါကိုပါဠိတော်မှာတော့ဒီလိုရေးထားတာဆိုတော့သူဒီလိုမျိုးဗောဓိမင်းသားမိန့်တဲ့စကားသူ့ရဲ့အမိဘများမလိုလားသဖြင့်မျက်ရည်ဆက်လက်ငိုကြွေးကုန်စဉ်စံမိုးစစ်ကိုပယ်၍ပန်ရီဆိုတော့အဘုဒ္ဓကိုဝိလူပါမှာရမ်းပေါင်းလို့မရောက်ကြီးထိုငါသည်ဤသို့ရမ်းပြုလျက်အဘေယာသည်အကောင်းဆုံးမျိုးရှာပွေရင်တဲ့အဘေယာသည်အတုမရှိမြတ်သောနိဗ္ဗာန်ကိုအင်းငင်းရနိဗ္ဗာန်မျိုးရှာပွေရင်အမှန်နဲ့အရရထံသို့ချင်းကပ်မိပြီးတော့ကာလမနဲ့အရရကိုကာလမငါရှင်ကာလမငါသည်ဤသာသနာတော်နဲ့မြတ်သောခြင်းကိုကျင့်လို့ဤစကားပြောဆိုတယ်သူခုနချင်းကပ်တဲ့ဆရာတွေကတော့ဘုရားဘာသာလည်းမဟုတ်ဘုရားကမပွင့်သေးဘူးလေ။ဒါဒီနေရာလေးမှာပေါ့နော်။ဒီတုတ်ကိုကြည့်ပြီးတော့ဗောဓိသာသကုမာတုတ်ကိုကြည့်ပြီးတော့တိထားထားတယ်ပေါ့နော်။သူ့ရဲ့အဖေမိရလည်းပဲဒီလိုမျိုးကြီးညာကြီးတောထွက်တာမဟုတ်ဘူးဆိုတဲ့ဟာလည်းယူဆတယ်ရှိတယ်။ဒါလေးတွေကအထူးလေးလာတဲ့ဟာလေးပေါ့။စဉ်းစားစဉ်းတဲ့စာတွေပေါ့ဖတ်တဲ့ခါမင်းသားဤသို့ပြောဆိုတော့ကာလမအနွယ်အာလာရဇီငါကိုအရှင်နေပါလို့ဣတိယကပညာရှိယောက်ျားဒီမကြံမိပင်မိမိဆရာအယူကိုဒါရီရတော့အာရရဲ့ယူပါရယ်ပါရယ်အဲ့လိုပြောအဲ့တော့အာလာရရဲ့ဆရာသူပါရယ်တို့ကအာရဘယ်မြောက်ဘယ်မြောက်တော့ဗျအိဒီယာကိုကိုယ်တိုင်ထူးသောဉာဏ်ဖြင့်မျက်မှောက်ပြုကပြည့်စုံစေ၍နေ၏ဟုပြောကြားသည်နီးနော်အာမော
ဆရာတော်ပြောကြတော့ဒီဆရာတော်ပြန်တော့ပြန်ကြလာတယ်အဲ့ဒါမကြတော့ဘူးနဲ့ဒီမှာဖေဟာပြုတ်ကျသွားတယ်ဗျာခုနလေးကပြတ်သွားနေမှာအဲ့ဒီပါလာရယတိအာလာရယတိကြီးကိုရောက်တာပေါ့နော်ပထမယတိမကြမီတဲ့နှင်းမြန်စွာတဲ့ချိုတရားကိုတည်ယူတယ်ယတိရှာစာတင်တယ်ပေါ့နော်ထိုငါသည်ထိုမြတ်တော့နှုတ်ခမ်းလှုပ်ယုံမြဟိုကနှုတ်ခမ်းလေးဘာလှုပ်တာနဲ့ဘာဆိုပြသည်ကိုလိုက်ဆိုမြတ်မြတ်တည်ပြူသောစကားကို၎င်းလိုက်ဆိုလို့နားပြန်တည်ပြူသောစကားကိုနှုတ်ရွတ်ဆရာခါတာရွတ်ပုံပေါ်တယ်ခိုင်မြဲပြူသောစကားကိုပြောဆိုနိုင်တည်တယ်မြင်တယ်တည်တယ်တော့မြင်တယ်လက်တွေ့ပါတယ်ပေါ့တည်တယ်ဆိုတာ knowledge ကတည်တယ်မြင်တယ်ဆိုတာမျက်စိကမြင်တယ်တည်တယ်မြင်တယ်တည်မြင်ရင်တော့မရေးထောင်းတော့ငါတည်ငါမြင်ဆိုတာစာတွေ့လက်တွေ့နှစ်ခုလုံးလို့ပြောကြတယ်သူတစ်ပါးတော့ကလည်းပြောဆိုကြကိုမြင်သာတဲ့ထိုငါအာဤကြံသည်ဖြစ်ကာလအာလာရယတိရှိနေယတိနှစ်ယောက်ရှိသူသွားမှာပါအာလာရယတိသည်ဤတရားကိုကိုယ်တိုင်ထူးသောဉာဏ်မြင်မြောက်သူကပြည့်စုံပြီဖြစ်စေပြည့်စုံစေ၍နေရာဤတက်တဲ့ယုံကြည်များပြောသည်မဟုတ်တဲ့ဤဟိုမျိုးပေါ်အတွေးခေါ်တက်တဲ့နဲ့မဟုတ်ဘူးလို့ပြောစင်စစ်ကာလာမအနွယ်အာလာရဤတရားကိုတိတိယမြင်လျက်ဒီအကြံဖြစ်တယ်စာတဲ့စာတွေ့လေးတွေပါတယ်ဦးဇင်းတို့ဆိုရင်ပြောနေတာဆိုတာများတယ်တကယ်ကိုယ်တိုင်သိတာမဟုတ်သေးရင်စာအုပ်တရားရှိတဲ့စာဖတ်ပြတာတော့ဘာလို့ရှိတာပေါ့နော်လက်တွေ့ကိုယ်တိုင်မမဉ္ဇဉ်ပုံဉ္ဇဉ်ဒီရမှာတချို့ ਆ လေကိုယ်တိုင်သိတာဒီလိုဒါမျိုးပြောတာဒီအရဟတယတိဟာသူကဇံအကြောင်းပြောရဲဆိုရင်အဲ့ဇံတွေကိုစာအုပ်ထဲရေးထားလို့ဘုရားစာမို့လို့သိတာမဟုတ်ဘဲနဲ့ကိုယ်ကိုယ်တိုင်ကအဲ့ဇံရဲ့ဟောသိတာကိုပြောချင်တာတိလျက်မြင်လျက်နေဤဆိုစာတွေ့လက်တွေ့ပါတယ်လို့ပြောချင်တာမင်းသားထိုးကငါဒီကာလာမအလွယ်အာလာရသံသူရှင်းကယူကာလာမအလွယ်အလားကိုငါရှင်မိကုန်မိတယ်ငါရှင်ကာလာမဘယ်များတော့သောဖြစ်ဤတရားကိုကိုယ်တိုင်ထူးသောဉာဏ်ဖြင့်မျက်မှောက်ပြုကပြည့်စုံစေ၍နေဤပြောကြသည်တူဘလောက်တိတိတယ်တော့မိတာပေါ့ဒီစကားလုံးကဘယ်အတိုင်းသာဒီမင်းတိထားတာလဲမင်းအရေးရှင်ကဘလောက်ရှိတယ်လို့ပြောတာမင်းသားဤလိုပြောဆိုတော့ကာလာမနဲ့အရာဒီအကင်စင်ညာယရဏတမဘကိုပြောဆိုရင်အရူပဇံကိုပြောတာအရူပဇံ၄ပါးရှိတယ်အာကာသနိစ္စနဇံဝိညာဉ်နေသာနတ်ဆံအာကိစညာနတ်ဆံဒီနေဝတ္တဉာဏ်သညာနတ်ဆံအရူပဆံ၄မျိုးရှိတဲ့နေရာမှာရူပဆံကိုကြော်လွန်ပြီးတော့ပြင်စမဆံပေါ့သိညိုလို့ဆိုပြင်စမဆံပြီးတယ်မှာအဲ့တော့ဟောပေါ့တုတ်တန်နေလို့ဆိုရင်တော့သရုတ်တဆံပေါ့အဲ့တော့အာကိစညာဆံတမဘတ်ကိုပြောကြဤမင်းသားထုံကဤတို့ကြံပြီးစီကာလာမအနွယ်ကအာလာရယတိအာသာရယုံကြည်နော်ရင်တရာတရားရှိတယ်မဟုတ်ဒီပုံကမှာအာလာရယသိမှလည်းတရာတရားဖြစ်ငါမှလည်းတရာတရားရှိတယ်သူ့မှာသာလည်းဝိရိယရှိတယ်မဟုတ်ငါမှလည်းဝိရိယရှိတယ်သူ့မှာသာလည်းတတိရှိတယ်မဟုတ်ငါမှလည်းတတိရှိတယ်သူ့မှာသမာဓိရှိတယ်မဟုတ်ငါမှလည်းသမာဓိရှိတယ်သူ့မှာသာလည်းပညာရှိတယ်မဟုတ်ငါမှလည်းပညာရှိတယ်ဆိုတော့သူ့တရာဝိရိယတတိသမာဓိပညာရှိဆိုငါမှလည်းတရာတတိသမာဓိဝိရိယပညာတွေရှိတယ်သူသိတယ်လို့ငါသိသွားတယ်ဆိုတဲ့သဘောပေါ့ကိုယ်တိုင်သူသောညာမြင့်မြတ်ပြုကပြည့်စုံစွာနေဤအာလာရပြောကြသောတရားကိုမြတ်မပြုရင်ငါအားထုတ်ရမှာကောင်းပြီသူလိုသိအောင်သူလိုသဒ္ဓါတရားရှိအောင်သူလိုဝိရိယသတိသမာဓိပညာတရားရှိအောင်ငါလည်းပဲအားထုတ်ရင်ကောင်းမှာပဲလို့အကျံဖြစ်တာအဲ့တော့အကျံဖြစ်ပြီးတော့ဆက်ကြိုးစားတဲ့ခါကျတော့သူ့မှာလည်းအဲ့ဒီလိုသူ့ကိုပြောပြပါပေါ့အဲ့လိုရာဝရိယသီးသမားကြီးပညာနဲ့အဲ့ဒီဇန်လေးရပေါ့အာကင်ဇန်ရပြောပြပါဆိုဟိုပုဂ္ဂိုလ်ကပြောပြတယ်သင်ပြတယ်ဆရာတင်တယ်ပေါ့နော်အဲ့တော့ငါရှင်နဲ့ငါကိုယ်တိုင်ထူးသောဉာဏ်ဖြင့်မဲမောပြုလို့ဆိုပြည့်စုံတယ်ငါပြောရသောတရားကဒီလောက်ပါပဲအာကင်ဇန်ပြောအဲ့ငါတိငါမဲမောပြုကပြည့်စုံတယ်ငါနေသောတရားသည်လည်းဤမြတာကြီးလို့ပြောဆိုတယ်အဲ့တော့သူကလည်းပဲအဲ့လူဤတိတလောက်အဲ့အာလာရယတိဤတိတလောက်တတိဝရိယသတိသမာဓိပညာပြဋ္ဌာန်းတဲ့အာပေါ့ငါးချက်နဲ့ပေါ့နော်ပြည့်စုံပြီးတော့သူလည်းအဲ့ရောက်တော့ငါရှင်သင်ခဲ့သူတော်သတင်းသုံးပေါ့အရှင်ငါတို့တွေ့မြင်ရခြင်းဒီငါတို့ကအရာတော်လေးဆိုတော့ညံကောင်းတဲ့လူပေါ့သင်လို့ရှင်တတ်လို့တဲ့လူပေါ့စိတ်ဝင်စားတဲ့လူငါတို့ကအရာတော်လေးဆိုတော့ငါတို့ဒီကောင်းစွာရရလေဆိုတော့
အဲ့တော့ငါကိုယ်တိုင်ထူးသောဉာဏ်ဖြင့်မြတ်မောပြုပြည့်စုံစေပြီးတော့ငါပြောကြသောတရားတို့ကိုယ်တိုင်ထူးသောဉာဏ်မြတ်မောပြုကပြည့်စုံစေသင်နေတယ်သင်နေထိုင်နေသလားဘုရားတရားအကုန်လုံးပြည့်စုံကိုယ်တိုင်ထူးသောဉာဏ်မြတ်မောကပြည့်စုံစေသင်နေသောတရားကိုအချုပ်စာရေးရဗမာလိုသာရှောက်နေတယ်နော်ငါသိတယ်လို့နင်သိတယ်နင်သိတယ်ငါသိတယ်ငါသိတာအကုန်မနင်သိရတယ်ဒါပဲလို့ပြောကြတယ်အဲ့တော့ငါဤသို့ငါသိသောတရားကိုသင်သိသင်သောတရားငါသိဒီလိုလေငါကဲသို့ပင်တင်လည်းဖြစ်တင်ကဲသို့ပင်ငါလည်းဖြစ်ဟောချောက်ချက်ကိုခတ်နေအဓိကတော့စာရဲ့အဓိပ္ပာယ်အဲ့လိုရေးထားလို့ဒီလိုခတ်ရတာလည်းလေးထောက်နေတယ်နော်ငါသိတာဒါပဲငါရောက်တာဒီလောက်တိရောက်တယ်မင်းလည်းအဲ့ကိုရောက်တယ်ငါသိတာအကုန်မင်းလည်းအဲ့ဒါဒီတဲ့ငါပုံမသိတော့ဘူးမင်းလည်းဒီတဲ့မသိတော့ဘူးလို့ပြောချင်တယ်ငါရှင်လာတော့တဲ့ယခုကသူတော်ကောင်းဖြစ်တော့ငါတို့နှုတ်စလုံးမြေဤကိုင်းကိုဟောအစ်စ်ရတူသွားရင်လေသူက၄၅၀နှစ်လောက်ကျင့်တာဘုရားလောင်းသိဒ္ဓတာခဏလေးနဲ့ရတယ်။ဒီကိန်းကိုချစ်ဆောင်ကောင်းအောင်ပြောဆိုရင်မင်းသားတဖိတ်ခေါ်တာပေါ့နော်။တကယ့်ကိုစိတ်ထားမှာအင်မတန်မြင့်မြတ်တဲ့ပုံကိုယ်ကြီးပေါ့လေ။အာလရဒီရဲ့ငါဤဆရာဖြစ်လျက်မိမိတပည့်ဖြစ်တော့ငါကိုမိမိနဲ့အညီမျှထားရည်။ဟောဒီနေရာမှာနော်ငါအာလရဒီငါဤဆရာဖြစ်လျက်လို့သိဒ္ဓတာမင်းသားပြောတာနော်။အာလအဲ့မှာငါမေအာစီယောနတ်တိငါမဆရာမရှိဘူးဆိုတဲ့မဟာဝါစကားဘုရားဖြစ်ပြီးမှပြောတာ။ဒီကုသဘုရားမပြည့်မီပြောတဲ့စကားအာလာရဒီငါဤဆရာဖြစ်လျက်မိမိတပြည့်ပြည့်သောငါကိုငါကိုဆိုဘောရမောက်ပြောတာသိတ္တထတောထွက်ပြီးတော့ဘုံညူလာတဲ့သူပြောတာအာလာရဒီငါဤဆရာဖြစ်လျက်မိမိတပြည့်ပြည့်သောငါကိုမိမိနဲ့အညီမျှထားဤငါကိုမွန်မြတ်သောပူဇော်ခြင်းဖြင့်ပူဇော်ဤဟောတပည့်ကိုဆရာပူဇော်တာကြည့်ဦးမယ်မင်းသားငါအထုံငါဤသို့သောအကျံဖြစ်ဤဟောဒီအကင်းစညာနဲ့ဆန်စွာလွယ်တာမဟုတ်ဘူးကျင်းကျင်းပြောရင်အခုခေတ်ကတရားပြတဲ့ဘုန်းကြီးတောင်ရောက်တာမဟုတ်ဘူးအဲ့လိုရောက်ဖို့ကမလွယ်ဘူးပေါ့မသိတော့မသိပေါ့လေဥစ္စာကရမ်းပြောတာပေါ့ရောက်ဖို့ကတော့မလွယ်ပါဘူးဤတရားသည်ညီငွေခြင်းကမဖြစ်တမန်မှုကင်းခြင်းကမဖြစ်ချုပ်ခြင်းကမဖြစ်ညင်းခြင်းကမဖြစ်ထူးသောဉာဏ်မသိခြင်းကမဖြစ်ကောင်းစွာသိခြင်းကမဖြစ်နိဗ္ဗာန်အကျိုးကမဖြစ်အာကင်္စရဘုံ၌ဖြစ်ယုံမြအကျိုးကလည်းဖြစ်ဒီနေရာမှာတွေ့ရပါလားအာကင်္စရရဏဘုံ၌ဖြစ်ယုံမြအကျိုးကလည်းဖြစ်စွာအထက်ကလက်ကြောင်းကလောကီလောကုတ္တရာမဖြစ်လို့ပြောတာ။အာကိဉ္စဘုံနဲ့ဖြစ်မှကြောင့်လောကီဘုံနဲ့သာဖြစ်။ဉာဏ်ဝေခြင်းကမဖြစ်တတ်မဲ့ခြင်းကမဖြစ်ချုပ်ခြင်းကမဖြစ်ဉာဏ်ခြင်းကမဖြစ်ထူးသောဉာဏ်ဖြင့်ခြင်းကမဖြစ်ကောင်းသောသိခြင်းကမဖြစ်နိဗ္ဗာန်ခြင်းကမဖြစ်ဆိုတဲ့အပိုင်းကလောကုတ္တရာကိုကြီးရတာ။အာကိဉ္စဘုံနဲ့ဖြစ်ရုံမြတ်ခြင်းကသာဖြစ်လောကီကိုကြီးရတာ။ဒါကိုနာတိမကင်းလို့ဆိုလိုတာပေါ့။အထက်ကအိုနာတိမကင်းလောကအိမ်မှာကဖြစ်တယ်မင်းသားထုံကသည်ဤတရားကိုတန်စာမစင်မဲ့ထိုတရားမှညီငွေဘက်ကဆရာကိုပယ်ခဲ့ပြီဆရာတရားအကောင်းဆုံးဆရာကိုပြစ်ပယ်ခဲ့တာဟုတ်လားသူ့ကိုလည်းပဲယာရုပေးတယ်သူနဲ့အတူတူဒီကိုင်းကြီးကိုဥဆောင်ဖို့လည်းပြောတယ်အလားတူအဲ့ဒါကိုသူကနိဗ္ဗာန်အကျိုးကမဖြစ်တဲ့တရားမှလို့စွန့်လွတ်ခဲ့တာအဲ့တော့ဦးဇင်းတို့ကအကောင်းချက်ချရင်နိဗ္ဗာန်ရောက်ကြောင်းတရားမှသွေဖယ်နေတဲ့အရာဝတ္ထုတွေကိုစွန့်လွတ်ဖို့ရဝင်မလေးသင့်ဘူးပေါ့နော်နံပါတ်328ကျတော့မင်းသားထုံကသည်အဘယ်တရားဒီရာဒီအကောင်းဆုံးကိုရှားနောက်တော့ဒီတဲ့အကောင်းအကောင်းဆုံးကိုရှားဖွေရင်းနဲ့အဘယ်ရာဒီအတုမရှိသောမြတ်သောအတုမရှိလည်းဖြစ်ရမယ်မြတ်တယ်ပြောညင်းအရာလည်းဖြစ်ရနိဗ္ဗာန်မြို့ရှားဖွေရင်းနောက်တစ်ယောက်ဖြစ်သွားရင်ရာမဟိတာဥဒကထံသို့ဟောဂုဏကာလာမယတာကာလာမဘုရားရာမဟိတာဥဒကထံသို့ရှင်းကပ်ပြီးရှင်းကပ်နေပြီအဲ့တော့ဥဒကောလည်းထိုးစကားမပြောဥဒကောလည်းပြောတွေးတဲ့ခါကျတော့ဒီလိုပြောတာငါရှင်ရင်ငါဒီတိတသနာနဲ့မြတ်သောအကျင့်ကိုကျင့်လို့တယ်လို့နော်အဲ့လိုပြောတယ်ဆရာတင်တယ်ပေါ့နောက်တစ်ယောက်ကိုဆရာတင်တယ်နော်ကျင့်လို့တယ်လို့ပြောတဲ့ခါကျတော့ရှင်းကပြီးတော့ရာမဤဟုတ်တယ်ရှင်းကပြီးတော့အရှင်နေပါတော့ဣတိယကပညာကြီးရောက်ရည်မကြမီပြင်မိမိဆရာအယူကိုကိုယ်တိုင်သုသောဉာဏ်ပြောပြူကပြည့်စုံနေတဲ့သဘောရှိပါယူလေတဲ့အဲ့လိုပြောမင်းသားထုံကသည်တဲ့သူမြတော့တော့ကန်းတော့ပြည့်စုံကိုသဒ္ဓမြတ်ပြတာတိပီသောစကားကိုခိုင်မြဲပြူသောစကားလည်းကောင်းဘုနာတိုင်းပဲဘုနာဆရာတယောက်တော့လည်းဒီစကားလေးတိအီမြင်ဤဝန်ခံဤသူတော်ဘာတော့ကလည်းပြောဆိုကြရင်မင်းသားထုံကဤဉာဏ်ပြည့်ရာမသည်ဒီရာဂုဏ်သောညမေမောပြုကပြည့်စုံတဲ့ဒီလေးရဲ့နေရာယူတက်တက်ယုံကြည်ချက်များဖြင့်ဟောကြားသည်ကိုစေစေရာမသည်ဤတရားကိုတိလျက်မြင်တဲ့လျောကြံပြီးဟောငါတကယ်ရှင်းကတဲ့ဥဒ္ဒကငါဆရာတကယ်စာတွေ့လက်တွေ့မှန်တဲ့ဆရာပဲလို့သူကကြံပြီးအဲ့လို
ပထမဆရာမရှင်းကပ်မိတော့အဲ့ဆရာအပေါ်မှာလုံးလုံးလေးကြီးယုံကြည်တာနော်မရှင်းမယုံကြည်ဘဲနဲ့အဲ့ဆရာမရှင်းကပ်နေဆိုတော့မင်းသားထိုကငါဒီယာမိုက်တာဥဒကတော်လို့ရှင်းကပ်ပြီအဲ့လိုယုံကြည်ပြီးမှဆရာကိုလေးလိုက်မှရှင်းကပ်တာရမ်းပြီးကိုးကွယ်တာမဟုတ်ဘူးလို့ဆိုလိုတာနော်အဲ့ဒီမှာယာမရဲ့အရေးသွေးတွေကို तू ကတိတော်ပြီးမှရှင်းကပ်တာပေါ့လေအဲ့မှာခင်းကပ်တော့မင်းသားထိုကငါဒီတဲ့ယာမိုက်တာဥဒကတော်လို့ရှင်းကပ်ပြီးတော့ယာမိုက်တာဥဒကမရှင်းမရှင်ရမရေးတဲ့အပေမြတ်တော့ဖြစ်ဣတိယကိုကိုယ်တိုင်တို့ညမြမြောက်ပြည့်စုံနေနေဤကိုပြောကြတယ်မင်းပြောဆိုနေတဲ့မင်းဟောကြတဲ့တရားတွေဘယ်လောက်ထိမင်းကိုယ်တိုင်သိရလဲမေးတော့အဲ့တော့ तू က तू အတိဆုံးတရားနေဝတ္တညာနာတညာနာသမဘတ်ကိုပြောကြကြီးဆိုတော့အဲ့အရုပသမဘတ်၄ခုတည်းမှာနေဝတ္တညာနာတညာပို့ပြီးတော့သိမြင်တယ်မြင်ဆုံးပေါ့နော်အဲ့တော့မင်းသာထိုကဣတိသဘောရှိတော့အကျံဖြစ်ဩအဲ့တော့ဒီလိုနေဝတ္တဉာဏ်တဲ့နာဇံပေါ့အထက်အမြင့်ဆုံးဇံဖြစ်အောင်ဓမ္မဆိုတဲ့ပုံပုံမှာသူသူဆရာတင်တဲ့ဓမ္မမှာသရာရှိမယ်ကုဏဝရိယရှိမယ်တတိရှိမယ်သမာဓိရှိမယ်ပညာရှိမယ်ငါးမျိုးနော်သရာဝရိယတတိသမာဓိပညာဒီငါးမျိုးရှိတယ်အဲ့လိုငါးမျိုးနဲ့ပြည့်စုံပြီးငါအားထုတ်ရမှုကောင်းပြီဆိုမှအားမထုတ်သေးဘူးရှင်းကပ်ပြီးတော့သူကဒီလိုမျိုးသရဝရိယသီသမารိပညာငါးမျိုးရှိလို့ဒီအဆင့်ကြီးရောက်တာငါလည်းပဲအဲ့လိုတွေရှိပြီးတော့အားထွင်ကောင်းမွန်ပြီးတော့ပြန်ပြစ်ပြီးတော့မကြံမြင့်မီပြီးသူသောညာပြန်တည်သွားတယ်မင်းသားထိုကငါဒီရာမိုက်တာဥဒကကိုသင်္ကန်း၍ပြန်စကားကိုပြန်ဒီစကားကိုပြောဆိုတာပေါ့သူလည်းပြည့်စုံသွားอยู่ရှုံးလိုက်တာပေါ့အဲ့တော့ငါမင်းကပြည့်စုံသွားပြီဟေးယာမမင်းတရားမင်းကဒီလောက်ပဲလာกว่าလို့ပြောတယ်။ငါချင်းရမှာတဲ့ကိုယ်တိုင်သူသောညာမြေမြေမပြူကပြည့်စုံစီပြောကြသောဤတရားကဤမြတာတော့တဲ့။ချက်ချင်းသူ့မှာလည်းသရဝရိယသီတမာတိပညာရှိတော့ဖရာကမှာလည်းခဏလေးနဲ့ရတော့။ငါချင်းကိုယ်တိုင်သူသောညာမြေမြေမပြူကပြည့်စုံငါပြောတော့တရားတွေကဤမြတာဒီတဲ့။ငါဒီလောက်ပဲတတ်တယ်กว่าပေါ့နော်။ဒါကတော့လောကီဇာမှာအထေဆုံးအောင်ပုံသွားပြီ။ငါချင်းနဲ့ကိုယ်တိုင်သူသောညာမြေမပြူကပြည့်စုံစီငါနေတော့တရားဤမြတာဒီကိုပြောဆိုနေပြောဆိုတယ်အော်အဲ့တော့ဒီပုဂ္ဂိုလ်ကချက်ချင်းကြီးရတာဒီဥဒကရောဓမ္မရောအာလာရောဥဒကရောကတော်တော်ကြီးကိုကြားမှဒီတရားတွေရတာသူသေရတမင်းသားခဏလေးနဲ့ရတာတော့သူဝမ်းသာတာပေါ့အရတော်လေးစွာအရတော်လေးစွာဤတို့ကိုယ်တိုင်သုသောဉာဏ်ဖြင့်မြတ်မပြုကပြည့်စုံစေငါပြောသောတရားတွေကိုယ်တိုင်သုသောဉာဏ်ဖြင့်မြတ်မပြုကပြည့်စုံစေပြီးသင်နေနိုင်ထိုင်နိုင်တယ်ကိုယ်တိုင်သုသောဉာဏ်ဖြင့်မြတ်မပြုကပြည့်စုံစေသင်နေသောတရားကိုကိုယ်တိုင်သုသောဉာဏ်မြတ်မပြုကပြည့်စုံစေငါပြောကြ၏ငါဤသို့ငါသိသောတရားသင်သည်ကုဏလိုပဲငါသိတာကုန်ပဲငါသိတာမင်းသိတယ်မင်းသိတာငါသိတယ်ဒီလည်းလည်းပုံမသိဘူးမင်းလည်းပုံမသိဘူးဆိုတဲ့ဟာမျိုးပြောတာပြောတော့သင်လည်းသင်ကဲ့သို့ပဲငါလည်းဖြစ်ငါရှင်လာတော့ယခုကသင်သည်ဤကိုင်းကိုချစ်ဆောင်ပါတော့အပြည့်လို့ပြောရတာလဲဆိုတော့အဲ့ဒီခေတ်ကဖျားဖြစ်ဖို့ဆိုပြီးတော့အာသူကငါကြစ်နေကြတာဆိုဒီကအာရရခိုင်ဥဒကခိုင်ကလူကြီးလေတခြားအဲ့အချိန်မှာတခြားဖယားတွေပွင့်နေပြီသေရတမင်းသားကတောထွက်တာနောက်ကျလို့သူများဖယားတွေပွင့်ပြီးမှပွင့်တာအဲ့ဒါမလို့ဟိုကလည်းဖယားဒီကလည်းဖယားဆိုလူတွေကမယုံကြည်ကြဘူးဟိုကလည်းရဟန္တာဒီကလည်းရဟန္တာဆိုတော့မယုံကြည်ကြဘူးမယုံကြည်လို့ဖယားနေပြီးတော့တော်တော်လေးကြီးကြီးကျယ်ကျယ်ဖယားသာသနာဖြစ်လာတော့မှမယုံနိုင်လူတွေများကြီးမင်းသားဤတို့လေညာရမိုက်တာဥဒကဒီငါဤဇင်းသုံးမှာဖြစ်လေငါကိုဆေးရအရာနဲ့ထား ਈ ဟောဒီမှာစကားသလုံးကြည့်တော့အခုနရှေးရလူကိုဆေးရတင်တယ်အာလာရကိုလေဥတကကိုကြတော့ဆေးရလို့မပြောဘူးဗျငါဤသတင်းသုံးမှာဖြစ်လေအထက်ကစကားမှာငါဤဆေးရဖြစ်လေလို့ရေးထားတာကြည့်တယ်အဲ့တော့ရာမနဲ့ဥတကကိုရှင်းကြတဲ့အချိန်မှာဒီလူကအစ်စ်မို့မြင့်ပေမဲ့လို့ဒီဥတကကသူ့ရဲ့သတင်းသုံးပေါ်လို့ပြောတာဆေးရလို့မပြောဘူးငါကိုဆေးရအရာနဲ့ထား ਈ တကယ်ချင်းဖြစ်လေငါကိုဆေးရတင်တယ်ဒါကိုပြောတယ်ငါကိုမွန်မြတ်သောပူဇော်ခြင်းဖြင့်လည်းပူဇော်တယ်မင်းသားငါအားဤသို့သောအကျံဖြင့်ဤတရားကဟောသိသွားပြီနေဝတ္တဉာဏ်သာဆိုတဲ့အထက်ဆုံးဇံကလည်းပဲယောဂီစာတရားပဲလောကုတ္တရာဖြစ်တဲ့ညီငွေခြင်းတမန်မှုသတ်ဆွမ်းမှုမှကင်းခြင်းချုပ်ခြင်းမဖြစ်ငြိမ်းခြင်းမဖြစ်ထူးသောဉာဏ်မသိခြင်းကမဖြစ်ကောင်းစွာသိခြင်းကမဖြစ်နိဗ္ဗာန်အကျိုးကမဖြစ်ဘူးသူကနိဗ္ဗာန်ရခြင်းလို့တရားလာတော်ထွက်လာတယ်အိမ်မှာကျုံးကောင်ဖြစ်ဘူးတဲ့နေဝတ္တယန္တနာဘုံဖြစ်ယုံမြအကျိုးငါသာလည်းဖြစ်တယ်နေဝတ္တယန္တနာဘုံလည်းဒါဖြစ်တယ်နောကိဘုံအမြင့်ဆုံးဘုံလည်းဒါဖြစ်တယ်ဒါဆို
သူအကြံပြည့်မင်းသားထွန်းကားသည်ထိုတရားကိုတန်စားမစင်မဲ့ထိုတရားမှညီငွေပဲ့ခွေထိုတရားကိုတန်စားမစင်မဲ့ဆိုတာအဲ့တရားပေါ်မှာဘာမှမဟုတ်ဘူးပေါ်လာတယ်မကင်းဘူးနေပါမရဘူးဒီတရားကိုပြစ်ပယ်ခဲ့တယ်ပေါ့နော်အဲ့ဒါထောက်ခဲ့ကြီးလို့ပြောတာဒါတာဟောဖြစ်သွားတယ်မင်းသားထွန်းကားသည်အကဲအဘယ်အရာသည်အကောင်းဆုံးမျိုးချပွေရင်အဘယ်အရာသည်အတုမရှိမြတ်သောဉာဏ်နဲ့ဘာလို့ချပွေရင်မကရတိုင်းတဲ့အစဉ်တိုင်းဒီသစာကြီးလှဲ့လေတော့ဟောသူခြေတော့အကြောင်းကိုပြန်ပြောပြတာဟိုပါပေါ့ဗောဓိသာသာကုမာရာကိုပြန်ပြောပြတာဥရဝေလာတော့သင်္နာနေကုန်းစီတော့တက်ရောက်ခဲ့ဤဥရဝေလာတော့အမြန်ပဲရှောင်းနှစ်ပတ်လုံးကျင့်သုံးခြင်းအာဂုံနှံအာဂုံခံလို့ညွန်းလွန်းညွန်းညင်းဆိုတာအဲ့ဒီကိုရောက်တင်တဲ့နေကုန်းစီတော့တက်ရောက်ထိုးရက်နဲ့မွေးလျော်ပွဲမြေဖို့၎င်းဟောကြည့်နော်ကိုတရားကျင့်တဲ့နေရာမြေကမွေးလျော်ပဲရှိရမယ်တဲ့ကြည်နူးပဲကောင်းတော့တောအုပ်လည်းရှိရမယ်လူရင်းဒီကောင်မှမကျင့်အောင်စီးစင်းနေတော့မြစ်ကို၎င်းမွေးလျော်ပဲကောင်းတော့တန်ရှင်းသောစိတ်ကန်းကို၎င်းအနည်းနာမှဆွမ်းခံရအောင်ကို၎င်းပထမတော့ဆွမ်းခံစားရနော်မင်းသားထုံကဤသို့သောအကြံဖြစ်ပြီးမြင်ရကိုတရားထိုင်တော့မယ်ဆိုနေရာရွေးချယ်မှုကိုပြောနေရတာစူးစူးညံ့ညံ့ရွေးရောက်မရှိတဲ့တောတောင်မရှိတဲ့နေရာမရွေးနဲ့မတန်ရှင်းတဲ့နေရာမရွေးနဲ့ဆွန့်ခွန်ရံတဲ့ဝေးတဲ့နေရာမရွေးနဲ့အစားအသောက်လည်းအရေးကြီးတာဟုတ်ဤတို့အီမီဒီမွေးလျော်ပဲရှိတာတကားတောအုပ်စီဤနုပဲရှိတာတကားမြစ်ဒီစီစင်းနေစိတ်ကန်းနေတဲ့တန်ရှင်းရဲ့မွေးလျော်ပဲဆွန့်ခွန်ရံရတဲ့မိနာဤရဒီကမနာအာထုတ်လို့တော့အမျိုးသားအားကမနာအထုတ်ခြင်းငါတင့်နေရည်တကအမျိုးသားလို့ဆိုတာမျိုးသမီးလို့ဆိုတာပေါ့မဟုတ်အမျိုးသားလို့ဆိုပေဒါယောက်ျားဆိုလိုတာမဟုတ်ကမထမ်းအထုတ်လို့တဲ့သူတော်ကောင်းအားလို့ဆိုလိုတာအဲ့မှာဒီနေရာမှာရွေးလိုက်ပြီပေါ့နော်မင်းသားစင်စစ်ငါအရှိကမကြဘူးကောင်သောအံ့ဩပေါ်ရဥပမာ၃ရက်တို့သည်ထင်လာကုန်၏တဲ့ရပ်လိုက်ပဲနော်အဲ့ဒါမျိုးအဘယ်တော့ဥမာတော့ရကပါတော့ဆိုတော့မရှိရင်ချတာအစွေးရှိတော့ထင်းဆိုဒီချီเนาะထင်းထင်းတစ်ချောင်းပေါ့ရေထဲမှာချတာလေဆိုတဲ့ထင်းတစ်ချောင်းသူအဲ့ထင်းကိုသူကယောက်ျားသည်အဲ့ဆိုလဲဆိုနေရေထဲကနေဆယ်ပြီးတော့မိကိုဖြစ်စေရမိတောင်းတေသောတတ်ကိုထင်းရပြောင်းပူတောင်းလောက်တာမင်းသားသူရကဘယ်လိုထင်းလဲအဲ့လိုဆိုလဲဆိုရရေရဆလာအချင်းကိုမီးရှို့ရင်ဖြစ်ပါမှာအရှင်ပြေမဖြစ်နိုင်အောင်မီးမတောက်နိုင်ဘူး။ဘာလို့ဆိုရေရလဲဆိုတာထင်းရလဲစုံနေရဆိုနှစ်မျိုးဖြစ်တယ်အဘဲကြောင့်ဒီမူတာဆို၍အစေးရှိသည့်ပြင်ရေနယ်လဲခြားတော့တဲ့ကြောင့်ဒီအကြောင်းတစ်ချက်ထင်းရလဲအစိုးရေထဲမှာလဲနှစ်ထားရဆိုတော့ဆိုယောက်ျားဒီကိုပင်မန်းရုံစစ်စင်းရတာပြည်ဦးတောက်တာကြီးတစ်ချက်နောက်တကမင်းသားဣတုပင်နေတဲ့အရှုတော့ဒီလိုပဲပေါ့နော်တအားပင်ပန်းပြီးတော့တရားသူမရတော့ပြောချက်ဥပမာနဲ့ပြအရှုတော့တမနာပြန်ပြန်လို့ဒီကိုဖြစ်လည်းကောင်စိတ်ဖြစ်လည်းကောင်လူကျင်မှုမှမကင်းစိတ်ဘူးကိုကျင်တဲ့စိတ်တွေများနေတယ်ပေါ့အရင်တမနာပြန်ပြန်လို့ဒီကိုတွင်တဏှာကလူကျင်ပွဲဝတ္ထုတို့နဲ့လူကျင်တတ်မဲ့လူကျင်မှုအစင်းကိုပေးရသေးကိရိတာတွေတအားများနေတယ်ပေါ့တွေ့ဝခြင်းလူကျင်မှုမသိခြင်းစုံလုံးပူဇာပူလာပူဇာခြင်းကောင်းစားမပေးရသေးကောင်းစားမငြင်းရသေးအကြေရထိုးခြင်းတမနာပြန်လို့လုံလာကြဖြစ်ကုန်လို့ကြီးမကြံတန်ဆက်ရှားကုန်သောစင်ရခံစားခြင်းတော့ခံစားကုန်တော့လေတဲ့ဉာဏ်ကျိုးအမြင်ကျိုးကအတုမဲ့ထိုးထွေးသည်ကမထိုက်တန်ဘူးလောဘတွေအာတာကြီးနေတဲ့မြည်သည့်ပုဂ္ဂိုလ်ဆိုတမနာပြန်မနာလေဟာဘလောက်ပဲကြီးမကြံကြံတန်ပေါ့တရားအားထုတ်အားထုတ်တရားသူမထိုးထွေးမသိတော့ပါတော့သူကတရားထုတယ်မင်းသားငါအရှိကမကြဘူးတော့ကျေးဇူးအောင်ဘုမဆင်လာကြီးအဲ့တော့မိမိရနေပြီးတော့တရားအထုတ်မတရားလို့ရကြတယ်ဆိုရင်ခုနလိုပဲထင်းထင်းပေါ့အဆိုးထင်းလို့လည်းမဖြစ်စေနဲ့ရေထဲရှာတာထင်းလို့လည်းမဖြစ်စေနဲ့ရေထဲရှာတာထင်းဆိုရယ်ထင်းလို့မိမွေးဆိုရယ်မိတော့မှာမဟုတ်ဘူးအဲ့လိုပဲမိမိရမှာလောဘကိရိတာတွေတိတ်များလွန်းနေလွယ်သေးဘူးအဲ့ဒါကိုပထမတည်းကဆင်ခြင်ရမယ်နိဗ္ဗာန်သွားလို့ရဖို့အဲ့ဒါကိုပယ်ရမယ်မင်းသားနောက်တစ်ခုရှိကမကြဘူးလို့နှစ်ခွမြောက်တော့အအောင်ပြအရှာဘူးမှသင်တာပြကြီး
ရေမဝေးစွာကုန်းနိုင်ချထားသည်ဩတခုတော့ရော့သွားပြီဗျရေထဲမှာတော့ချထားမဟုတ်ဘူးအဲတခုတော့တက်တာသွားပြီဒါပေမဲ့အစေးရှိတဲ့ထင်းဆိုပြီးရှိရခုနရေထဲချထားတဲ့အစေးရှိတဲ့ထင်းဆိုတော့ဒါရေထဲမချထားပဲကုန်းပေါ်မှာချထားထင်းဆိုထင်းရတော့အဆိုပဲရေထဲချတာမချတာကွာမိကိုဖြစ်စီရင်တိသောတကထင်းဆိုပြုအောင်ဟုထိုးလာရိုက်ဝင်းသာထိုးရအောင်အဘယ်သူမှတ်တယ်အဲ့တော့အဲ့လိုရေရေထဲမှာချတာမဟုတ်ဘယ်နဲ့အစိုးထင်းကိုမီးပြတ်ရင်လောင်မလားတဲ့မဖြစ်နိုင်ဘူးမီးမလောင်တော့ထင်းဆိုတာလည်းပဲမီးတောက်လို့မြန်ရှင်တရားဒီမီတော့ထင်းဆိုရေမှဝေးတော့ကုန်းနဲ့ချတာစေကမူတဲ့အစေးရှိလေတော့ကြောင့်ဒီထော်ရော်ရသည်ကိုပင်မအောင်ဆင်းအောင်သာပြေချောက်တာပါတယ်ဒါဥပမာတကူကတိကသာပြောတော့ရတာပေါ့ငရေမီနဲ့တွေ့ရင်ပေါ့ဘုရားဆိုတယ်အဲ့လိုလည်းရှိပါတယ်အဲ့လိုဖြစ်နေပါလေကလည်းတရားသူရတာလည်းဒါကတော့ရေပေါ်ရံသဘောတရားကိုပြောတာဒီထဲမှာထူးကြပြီးတော့ဆက်ချင်းရသွားတယ်ရှိတာပေါ့330ကအဲ့လိုနောက်ဥပမာတစ်မျိုးပြောတယ်ရှင်အဲ့လိုမျိုးဆိုရကြသည်စင်းရောင်းတာရှိအောင်လျောက်ထားတယ်တဲ့အဲ့လိုပဲအချို့သောတမင်နာတွေကိုဖြစ်နေကောင်စိတ်ဖြစ်နေကောင်လူချင်းမှုမှပြင်းစေတဲ့နေကုန်ကြီးဣတိတာမရှိဘူးပေါ့ကိုဖြစ်နေကောင်စိတ်ဖြစ်နေကောင်လူချင်းမှုကင်းစိတ်တဲ့နေကုန်ကြီးထိုတမနာပြင်းလာကိုတွင်းတရံဝဲလူချင်းမှာဝတ္ထုတို့နဲ့လူချင်းတတ်မဲ့မှုလူချင်းမှုအစေးလူချင်းသောအပြည့်တွေ့ဝခြင်းလူချင်းမှုပုသိမ့်မှုလူချင်းမှုပူဇော်ခြင်းတို့ကိုကောင်းစွာမပြရသေးဘူးအနုတ္တိယသဘောနဲ့ပေါ့ကောင်းစွာမငြိမ်းရရသေးဘူးအကြေရထိုတမနာပြမနာဆိုလုံလောက်အောင်ဖြစ်ကုန်သောဤမှာကြံလန်ဆက်ချကုန်သောစည်ရဲတို့ခံစားခြင်းတို့ခံစားကုန်သောဉာဏ်ကျွန်းကအမြင်ကျွန်းကအတုမဲ့ထိုးတဲ့တည်ကမထိုက်တန်ဘူးအကြေ၍ထိုအရှင်တမနာပြမနာဆိုလုံလောက်အောင်ဖြစ်ကုန်သောဤမှာကြံထန်းဆက်ချကုန်သောစည်ရဲခံစားခြင်းတို့ကိုမခံစားကုန်သောလေဉာဏ်အကျိုးကအမြင်ကျွန်းကအတုမဲ့ထိုးတွင်၏တည်ခြင်းကမထိုက်တန်ကိုမင်းသားငါအာရှိကမကြဘူးသောအံ့ဘော်ရနှစ်ခုမြောက်သောဥပမာထင်လာ၏တရားကျင့်တယ်ဆိုတာခုနနှစ်ဖက်လုံးကိုမပြည့်စုံဘူးတင်းရလဲဆိုဟဲ့လားရေတဲ့နှစ်ဒုတိယတော့ရေတဲ့မနှစ်ကုန်းပေါ်မှာတင်းရတော့ဆိုလျက်မရသေးဘူးအဲ့လိုပဲတဲ့မင်းသာထုတ်တူပြီလေအမွေရသုံးခုမြောက်ခုနပထမဆုံးကနှစ်ခုလုံးချိုးတဲ့ဒုတိယတစ်ဖက်ချိုးတဲ့တတိယအမသုံးခုမြောက်ဥပမာပါလဲဆိုမင်းသားရေမှလဲဝေးစွာခြားတတ်ကိုကြီးဟော၆တွေးတဲ့ထင်းနဲ့ဖြစ်နေနော်ဒီတစ်ချက်ပဲရှင်၆တွေးရဒီတခါပဲပါသူကယောက်ျားမိဘကိုမိကိုဖြစ်စရာတေသောတတ်ကိုထင်စွာပြအပူတတ်ကိုပြောတာပေါ့တေသောဆိုတာလောင်ကျွမ်းတာထက်မြက်တဲ့လောင်ကျွမ်းမှုတေသောပဲမင်းသားထိုးရအောင်ဘယ်လိုမှတ်တယ်လဲမိဘကဝီးချိုရင်ရောင်မလားတဲ့ရေထဲလဲခြားတတ်တာမဟုတ်ဘူးလေထင်းရမယ်လျှောက်နေဆိုလောင်မာတယ်ဗျာပေါ့နော်ဖြစ်နိုင်ပါအရှင်ဗျာဖြစ်နိုင်ပါအဘဲကြောက်ဘူးထင်းရလဲလျှောက်တယ်ရေမာလဲဝေးတယ်ကုန်းထဲမှာကုန်းပေါ်မှာကြာတာလုံးဝပေါ့အဲ့လိုပဲတဲ့တမနာပြင်မနာတော့ကိုယ်ဖြစ်နေကောင်စိတ်ဖြစ်လို့လူချင်းမှုကင်းစိတ်နဲ့နေကုန်ကြီးတို့တမနာပြင်မနာကကိုယ်ရင်းတနာကိုလူချင်းပေါ်ဝုဒုနဲ့လူချင်းတတ်မှတ်မှုလူချင်းမှုအစိတ်လူချင်းတော့ပြီတွေ့ဝေးချင်းလူချင်းမှုမွတ်သိလူချင်းမှုပူဇော်ခြင်းကောင်းတာပဲပြုကုန်ဒီစကားနဲ့ထပ်တော့ထပ်နေဟိုပါပေါ့သို့တော်လည်းပဲအပြုလို့ခဏခဏဒါကြီးတွေပြောနေရတယ်ဆိုတော့အဲ့လိုအသုံးကတော့ပြောရတော့မင်းပြသွားဖို့ဘူးတကားကိုကောင်းတဲ့ဟာတွေကိုဒီချိန်နဲ့မကနှစ်ချိန်မကသုံးချိန်မကလေးလေးစားစားလည်းဖြစ်အောင်တရားပေါ့လူတွေလည်းမှတ်မိအောင်ပေါ့နော်တည်စေချင်တော့ခဏခဏရေးနေအမှန်တော့စာအောင်ရုံစာဖတ်ရုံဒါတွေကကျော်သွားပြီးကောင်းစွာဉာဏ်ပြီးပြီးကြွေထိုးအရှင်သမဏေပြုလာလုံလုံကြောင့်ပြုကုန်သောကြီးမားကျန်တဲ့ဆရာကုန်သောဆင်းရဲခံစားခြင်းမခံစားကုန်သောလေနော်နိဗ္ဗာန်အကျိုးငါပေါ့ထိုက်တန်ကုန်ဤအကျိုးငါအမြင်ကျိုးငါအတုမဲ့ထူးနေသည်ထိုက်တန်ကုန်မင်းသားငါအားရှိကမကြဘူးသောအံ့ဘွယ်သုံးခုမြောက်ဤခုမှထင်လာသည်မင်းသားငါအားရှိကမကြဘူးသောဤအံ့ဘွယ်ဥမာသုံးရလို့ထင်လာကုန်ဤအဲ့လားပေါ့သူကဒီလိုဖြစ်နေတာဥပမာ3ခုယူပြီးတော့ဒီမှာဝေးတဲ့ထင်း6ခုတဲ့ထင်းနဲ့အတူတူစူးစမ်းရမယ်ပေါ့ခုနသ
တရာဝရိယသီးသမารီပညာတာအားဆိုင်တယ်ကျင်းမမယ်ဆိုပြီးတော့မင်းသားကြီးတဲ့အဲ့ဒီငါအားသွားလို့ပြန်သွားကိုသွားလို့ပြန်သွားကိုသွားသွားချင်းပြိတ်ပြီးရှာပြစ်အားဆောက်တို့ကိုနော်သွားကြပြီရှားပြအာသာကိုထိတယ်စိတ်ပြင်ပြင်းနေရမှာဖြစ်နေရမှာပြမန်းမကောင်းမြင်ကြံပြစ်တယ်ထုံငါစီသွားတော့ပြင်သွားကိုကြိတ်၍ရှားပြအာသာကိုထိလျက်စိတ်ပြင်စိတ်ကိုပြင်းနေဟောပြည်ရတာတွေမဝင်အောင်ပေါ့နော်စိတ်ပြင်စိတ်ကိုစိတ်တဏှုပတနာသဘောပေါ့ဖြစ်နေပြင်မန်းစီမင်းသားထုံငါစီသွားတော့ပြင်သွားကိုကြိတ်၍ရှားပြအာသာကိုထိလျက်စိတ်ပြင်စိတ်ကိုပြင်းညက်ပြင်မန်းစီတော့လက်ကလေးကြောင့်မှရွှေတို့ဒီယူထွက်လာကုန်အလူတွေကယုတ်ဝတ္ထုသဘောလို့စိတ်ဝတ္ထုကိုသွားလောက်တာပေါ့။အဖုန်းကြီးတွေပြောတယ်ကျဖုန်းကြီးဘာလောက်နာလဲအလုံးလည်းမရှိပါနဲ့ယုံကိစ္စလည်းမရှိပါနဲ့ကြောင်းမှာတနေကောင်းတရားထိုင်နေတရားကုန်လို့ဘုရားရှိခိုးနေတရားနာမြန်မြန်နဲ့မဖြစ်ဘူးလား၁၀နှစ်အနည်းနဲ့တော့တို့တော့မှဆေးရောင်ပွဲကိုအနည်းနဲ့၁၀လောက်ကျတော့ရသွားတာကျိုးစားရတာဘုန်းကြီးကလည်းအနည်း၁၀လောက်ဘာမှမလုပ်ဘဲနဲ့ဘုရားရှိခိုးပြီးတော့တရားထိုင်နေအနည်း၁၀တရားနာမဖြစ်သေးဘူးလားဆိုပုံစံမျိုးသွားလို့လို့မရအခုအဲ့ပုံစံဖြစ်တာနော်သူကသူအနည်းလျှောက်ဆက်လဲဖြစ်ချင်မှဖြစ်တာညာတရားကျင့်လဲမကျင့်လဲပဲအဲ့လိုကြီးမကျင့်မနဲ့ခဏလေးနဲ့ရရင်ရသွားတာသူရဲ့ပါရမီရဲ့သဘောလေးလည်းရှိသေးတယ်တရားစကားအခါတစ်ထောင်ဝင်လို့လဲတရားသူရချင်မှရနော်အဲ့ဘုနာပုံစံနဲ့စိတ်ဖြစ်စိတ်ကိုဖိနေဖြစ်နေပင်မန်းဆိုလက်ကလေးကြတော့မှချွေးလို့ဒီဂျိုထွက်ကိုကြီးမင်းအားမင်းသားအားရှိတော့ယောက်ျားဒီအားနေတော့ယောက်ျားဥပမာပေးတာအားရှိတဲ့ယောက်ျားတယောက်ကအားနေတော့ယောက်တက်ခေါင်းကိုကင်ပြီးတော့အခုကိုကင်ပြီးတော့ဖိနေပြောဖြစ်ချင်းတော့အားလည်းမရှိပါဘူးဆိုဟိုအားရှိရောက်ကြည့်ရဖြစ်တော့ဘယ်တက်တာပါမလဲညစ်ခံတာမင်းသားဤတူပင်နဲ့သွားဖြင့်သွားတော့ကိုကြိတ်ပြီးရှားဖြင့်အားသာကိုထိလေစိတ်ပင်စိတ်ကိုဖိနေဖိနေပင်မန်းစီတဲ့ငါဤလက်ကလေးရောက်မှဆိုဂျိုင်းကြောက်တော့ဂျိုင်းကြားထဲမှာချွေးတွေထွက်သွားထွက်ပြီးတော့တရားကိုအဲ့လိုကြီးသွားပြီးတော့အလင်းမှဆိုမှားလို့မဟုတ်ဘူးလေနော်မင်းသားအတွက်ငြိမ်းချမ်းမှုတရားလေးဗျငါဆာမွေးအောင်လည်းဘာမှမဆိုင်ဘူးငါ MA ပဲငါ PhD ဆိုပြီးတရားလို့ရတာမဟုတ်ဘူးအဲ့ PhD ရတဲ့ MA ရတဲ့ညာကောင်းတယ်လို့ပြောလို့မရအောင်သူကသူတင်ညာကောင်းတာတော့မှန်တယ်နော်သူ့ရဲ့inclination inclination ပေါ့နော်မွေးဖွားတဲ့စိတ်လေးကအရေးကြီးတာမွေးဖွားတဲ့အထက်ကစိတ်ဓာတ်ကပါရမီဓာတ်တွေရှိတယ်အဲ့ဒါကိုယ့်ကိုသိတယ်နော်အဲငါငါဆိုပြီးတော့အဲ့ဒါဒီဂရီတွေရာထူးတွေတန်းချောင်းတွေမဆိုင်ဘူးဗျငါဒီမတွန့်တူသောလုံလောက်အထုပ်ပြီးငါအမေ့လျော့ခြင်းမရှိတော့ဒီချင်းပြီးအထုပ်ချင်းထိုးကျင့်ထားသောငါဤကိုယ်ဒီသူစင်းရဲကိုဖြစ်စေတတ်သောအထုပ်ခြင်းတော့သာလေပူလောင်ခြင်းရှိခဲ့မအေးခြင်းခဲ့ဘူးတရားထိုင်ပြီးတော့မအေးပူလောင်နေတရားထိုင်မငြိမ်းခဲ့ဘူးတဲ့အကျိုးတရားပြဆရာပြောပါတို့ရဲ့ဖြူတရားထိုင်နေရကွာရေထဲမှာမီးလောင်ဒါပင်နဲ့သမုတ်တွေရတယ်မလားခါသေးမီးတွေလောင်တာရေးတယ်ပင်နဲ့သမုတ်တွေရေးတယ်မီးမလောင်လို့တင်တယ်အဲ့မှာပင်နဲ့လေးရနေတော့မီးတောင်တွေထွက်ထားတယ်ရှိတယ်အဲ့တော့တချို့ဘုန်းကြီးအဲ့လိုပြောမှုတာရှိတယ်နော်အဲ့တော့တရားထိုင်ရင်ပူလောင်နေတယ်တရားထိုင်ရင်မငြင်းရပဲဖြစ်နေတယ်နော်မင်းသားထိုးကအာငါဒီထွက်သက်ဝင်သက်ဝင်သက်မရှိအောင်ချွတ်စင်ရင်မှုကသာလေချွတ်စရမလို့ဇံကဝင်စရမကောင်းမပြီလို့ဇံဝင်စားမယ်အကျံဖြစ်တယ်ဆိုမင်းသားထုံးကသည်ခရင်းမလကောင်နှကောင်းမလကောင်ထွက်သက်ဝင်သက်တို့ရှုပ်တိပိတ်ပထာဤဟောလေထွက်ရမှာလေခရင်းနေနှကောင်းနေရတယ်ပြီထွက်ရမယ်ထွက်နှကောင်းနေရတယ်ပြီထွက်သက်ဝင်သက်ကမထွက်ဘဲနဲ့သွားပြီးပိတ်ထားလို့ရတော့ဗျာဒါနဲ့ဖြစ်မှာနီးမမှန်တော့နီးစနစ်မမှန်ဘူးဒီမှာဒါနဲ့အခုအင်တာနက်မှာတွေ့တယ်မလားတို့ဟိုခစ်ဘော်ဒီဂီတာလိုပဲဘုန်းကြီးကမိုက်နဲ့ဟူးဟူးလို့ခေါင်းနေတဲ့ဖျားလေးနဲ့တိုက်ပစ်ရိုက်ပြီးတော့အဲ့မှာ15မိနစ်မြောက်မူးလဲကောင်လုပ်တဲ့လေးစနစ်နှခေါင်းမှလည်းကောင်ထွက်သက်ဝင်သက်ကိုချုပ်တီးပိတ်ပင်ထားသောနာတွင်းတို့မှထွက်သောဒီလိုအသက်နှုံငယ်ပြင်းထန်စွာဖြစ်မင်းသားဗဘဲသမားတို့ဖားဖို့ဆွဲမှုတော့နှုံငယ်ပြင်းထန်တော့အသက်ဒီဖြစ်တဲ့လေဤသူပင်ခရင်းမှလည်းကောင်နှခေါင်းမှလည်းကောင်ထွက်သက်ဝင်သက်ကိုရှုပ်တယ်ပိတ်ထားတယ်ငါဤနှတွင်းမှထွက်သောလေဤအသက်တို့နှုံငယ်ပြင်းထန်စွာဖြစ်မင်းသားငါသည်မတွန့်တော်သောလုံးလောက်ကိုအထုတ်ပြီးပြီးဟောမတွန့်တော့ဘူးလုံးလောက်ကိုအပြင်းကံ generous ဖြစ်တော့ generous မစရာတရားကောင်းတော့မတွန့်တော့လုံးလောက်ကိုတအားကြီးသုံးပြစ်တာပါနော်ငါအမင်းရောက်ချင်းမရှိတော့တတိတိထင်းပြီးအထုတ်ချင်းထိုးချင်းတော့ထားတော့ငါကြီးကိုဒီထိုးစင်းကိုဖြစ်စေ
တတော်အတော်ကြောင့်တာတာ၍တာလင်တာအတော်ကြောင့်တာလင်နဲ့ပူလောင်ခြင်းရှိခဲ့မငြင်းခဲ့အဲတခါတကြလို့ရှိရင်ဒီတမှာချင်းအနန္တမထင်မြတ်ရဟန္တာဖြစ်မဲ့ကိုအတိအကျပြောတာတရားတရားအလုပ်တာလေအဲ့မှာတရားသူမရတော့သူနည်းနည်းလေးစိတ်ထဲမှာတွေးသွားငါဘာဖြစ်တော့ပါလဲဘုရားကလည်းမင်းတို့ကောပါရမီရှိတဲ့ပုဂ္ဂိုလ်တရားအထောက်ရလွယ်လွယ်လေးနဲ့သိလာပါငါမလွယ်ပါလားဖြစ်အဲ့တော့ငါဘက်ကဘာလေးလိုနေရလဲဘယ်လန့်ဘာမဖြစ်တာသရပညာတမာဝရီစောင်းနေညီညီပြီးတော့ကြိုးထင်ရည်အဲ့ဒါမရှိလို့ဒုက္ခရောက်တာပေါ့အဲ့တော့မင်းသားထုံကငါဒီဖြတ်တဲ့ဝင်လည်းမရှိအောင်ကျုစင်မှုဇံကိုယ်သာလည်းကျုစင်မှုကောင်းနေဝင်စားမကောင်းမပြောင်းနေဖြစ်ရည်တဲ့မင်းသားထုံကဒီခရွင်းမခရွင်းမလည်းကောင်းနှာခေါင်းမလည်းကောင်းနားနားမလည်းကောင်းဖြတ်တဲ့ဝင်တဲ့လိုဖြုတ်တီးပိတ်ပိတ်အကုန်လုံးပိတ်လိုက်တော့အပေါက်တွေကပိတ်လိုက်တာပေါ့မင်းသားထုံကဒီခရွင်းမလည်းကောင်းနှာခေါင်းမလည်းကောင်းနာမလည်းကတော့ရှုပ်ပြီးပြိမ့်တာလွန်ခဲ့ပြည့်နှံတော့လေတို့ဒီဥထိတ်နဲ့တိုးဝဲကုန်တယ်ထွက်ရမရှိတော့ဒီမှာထွက်သွားပြီမင်းသားအဲ့မှာအားရှိတော့ယောက်ျားထက်သောရှင်ဖြင့်ဥထိတ်နဲ့ကြိတ်နေရတကယ်ဝရိယရဲ့သဘောပြောနေဤတူပင်နဲ့ဒါတော့ဥပမာလေးပြနေတော့လေငါဒီခရင်းမလည်းကောင်နှာခေါင်းမလည်းကောင်အဲ့လိုဖြစ်ပြီးထိတ်မှထိုးပြီးမင်းသားကငါဒီမတွန့်လို့တော့နှုံးလာအောင်အားထုတ်ပြီးပြီးဒါအားကြီးအားထုတ်ပြီးလို့ဝရိယများနေပြီငါအမေးလျော့ခြင်းမရှိတတိလည်းများနေပေါ့ဒါပေမဲ့ပညာတွေတရားတွေတို့သေးတယ်လေတော့တမာတွေထင်ချင်းအတော့ရေထိုကျင့်ထားတော့ငါသူစင်းရကိုပြည့်စရာအတော့ခြင်းကြောင့်ပူလောင်ခြင်းရှိခဲ့မငြိခဲ့ဘူးအခုကတခုမှမကောင်းသေးဘူးနော်လောက်တာရအသာကြိုးစားနေရတယ်အရာမထင်တော့ပြောနေမင်းသားထုံကငါဒီဖြတ်သက်ဝင်မရှိအောင်ကျုပ်ခြင်းမှုဇံကိုတာလေဇံဝင်စားမကောင်းမှုမျိုးတွေကဆက်လုပ်တယ်ဆက်မားနေတယ်ပေါ့ဗျာခလုံးရလကောင်နှာခေါင်းမလကောင်နားကလကောင်ဒါရခက်စင်စင်တွေတခုတခုဆက်ဆက်ပြီးကြိုးစားသွားတဲ့အခါဥကောင်းကိုရစ်ပတ်ထားတကယ်လို့ဣတုပင်ငါးကြီးခလုံးမလကောင်နှာခေါင်းမလကောင်နားမလကောင်ထွက်သက်ဝင်သက်တို့ကိုချုပ်တီးပြိပင်တော့လုံငယ်ပြင်းတော့ဥကောင်းခေါင်းတွေကြိုက်လာတယ်တဲ့မင်းသားငါဒီမတွန့်တော့တော့မေးလျော့ခြင်းမရှိတော့တတိတွေထင်ပြီးအာထုတ်ခြင်းထိုးကျင့်ထားတော့ငါးကြီးကိုဒီထိုးစင်းရကိုဖြစ်ကြတော့အာထုတ်ခြင်းကြောင့်သာလေပူလောင်ခြင်းရှိခဲ့မငြိခဲ့ပြီဟောကောင်းတာတွေမဟုတ်ဘူးမငြိခဲ့ပြီလေပါဆံကိုယ်တားလေခုနဆံတွေပဲရှုနေအဲ့နှာခေါင်းမှလည်းကောင်းနားမှလည်းကောင်းပိတ်ထားတယ်နော်နောက်တကဥပမာတစ်ခုပေးတယ်လေတို့ဒီဝမ်းကိုထိုးစွားရစ်မွေခုနနားနှာခေါင်းအပေါက်တွေထိုးစွားပြီးတော့ခေါင်းပေါ်ထိုးစွားနောက်ခေါင်းကိုက်တယ်နောက်တကဘိုက်ကိုပြောက်တယ်အောက်ပိုင်းကိုရောက်သွားတယ်တကူလုံးပေါ့နော်လေတို့ဒီဝမ်းကိုထိုးစွားရစ်မွေကိုကြီးမင်းသားကြွန့်ကျင်သောနောသသမားဆိုတော့ခေါင်းနဲ့ဒါဥပမာတွေတိုက်ကောင်းလို့နောသသမားတပည့်ဆိုတော့ချက်ချက်တော့တာလီတန်းငယ်ပြီးဝမ်းလေးကိုထိုးမွေရတကယ်ဣတုပင်နဲ့ငါဒီကရွဲ့မှလည်းကောင်းနှာခေါင်းမှလည်းကောင်းပေါင်းစရာပိတ်စရာပိတ်ကပါဇက်ရဲ့နှာခေါင်းရဲ့မျက်စိရဲ့နားရဲ့ဒါပဲရှိတာနှာခေါင်းမှလည်းကောင်းနားမှလည်းကောင်းထွက်သွားဝင်တယ်လို့ချုပ်ပြီးပိတ်ပင်တာတယ်လုံငယ်ပြည့်နေတော့လေတို့ဒီဝမ်းကိုထိုးစရွေ့မွေကုန်ကြီးဟောအဲ့မှလည်းတခါလုံလဝရိယနဲ့ကျင့်တယ်ဘာဖြစ်သွားတော့ပူလောင်ခြင်းမငြင်းခြင်းဖြစ်တယ်နောက်တကနောက်တကဘယ်ရောက်သွားမှာအဲ့လိုပဲကျင့်တဲ့အခါနောက်ဥပမာတစ်ခုကအောင်နှားလေးရောက်သွားတဲ့အခါကျတော့အားရှိသောယောက်ျား၂ယောက်တို့ဒီအားနေသောယောက်ျားအသီးသီးလက်မောင်းတို့နဲ့ကံ၍မိကြီးတို့နဲ့ချင်းကုံရတကယ်လို့အပြန်ပြန်ကင်ကုံရတကယ်လို့ဤတူပဲငါသည်ခရင်းမှ၎င်းနှာခေါင်းမှ၎င်းဆိုရရင်ဥပမာတစ်ခုပေးတယ်အဲ့ဒီအခါကျတော့တဲ့ယဟန်ကောရမသည်နတ်တရားသေးပြီတဲ့နတ်တို့ဒီမြေရဟန်းကောရမတေပြုဆိုရင်အရှုနတ်တွေကရဟန်းကောရမတိမတေသေးစင်စစ်ကတေကံနီးချိန်ရောက်နေပြီအဲ့အရှုနတ်တွေကရဟန်းကောရမတိမတေသေးတေကံနီးလည်းမဟုတ်ဘူးရဟန်းကောရမတိရဟန္တာဖြစ်ရင်တည်ရင်းစားပြီးရဟန္တာဤနေခြင်းကဤသို့သောသဘောရှိသောအဲ့လိုမမမကမန်းကြည့်မိတဲ့လူတော်မှနတ်တွေကတော့လူတွေကမပြောနဲ့ရဟန္တာလို့ထင်မိတယ်တဲ့နော်
334 ရဟန္တာလို့ထင်မိတယ်မင်းသားသူကလုံးဝအာဟာရဖြတ်ယူကျင့်ရမှုကောင်းပင်ပြီဆိုတာအစာမစားတော့ဘူးပေါ့နော်အဲ့တော့မှအရှင်သည်တင်းသည်လုံးဝကျင့်ရတင့်အာနတ်တို့ဒီဩဇာအမွေဒီမှာထည့်ယူသွင်းရထုံနဲ့ဩဇာဖြင့်တင်းသည်မြတ်တော်လောက်စကားကိုဆိုတဲ့လက်တွေလာပြီးတော့ပြောတယ်ပေါ့နော်အဲ့ဒီဩဇာမြတ်တော်စကားမင်းသားထုံကားသည်လုံးဝမစားဘူးဝန်ခံမှုဣန္ဒြတို့ဒီလေငါအာနဩဇာအမှုတို့မှာတစ်ဆင့်သွင်းကုန်ညာထိုနဩဇာဖြင့်ငါဒီမြတ်တာညာထိုဝင်ငန်းဒီငါအာမှုသားသာဒီဟုကြံသည်ဖြင့်နတ်တရားသူ့ထဲကိုအစာသွင်းမယ်ဆိုတော့အခုကပိုက်ချိတ်တယ်လို့ပေါ့နော်မသိလို့ပြောလိုက်တယ်တဲ့နတ်တရားအဲ့မှာမှနောက်ဆုံးမင်းသားထုံးကားဒီလက်တစ်ဖက်တစ်လက်ဖက်မြတ်သောပဲနောက်ရင်ကိုဖြစ်စေပဲပြီးဆိုင်ကိုဖြစ်စေကလဘေးဟင်းကိုစတော့ပဲယူပြီးအနေငယ်အနေငယ်တော့အစာရောမြေရောမကောင်းဘူးဆိုတော့အဲ့မှာအဖတ်မရတော့အရေတော့ပဲအဲ့တော့ဟိုအစာကိုချော့ချော့လာတာပေါ့အခုနအကျင့်အခုကဒီရုပ်ရဲ့အာဟာရပဲစိတ်ပန်းဆိုင်ရာအခုနသရဝိယသုတမတိပညာကိုပြောပြီးတဲ့အခါမှာရုပ်ပန်းဆိုင်ရာအစာတော့ချော့တဲ့ဥစ္စာကိုအရေထင်းရောက်သွားအဲ့ဒီအရေမှာလည်းပဲခုနအရေပြောရတယ်အဲပဲနောက်ရည်ရယ်ပဲပိစားရည်ရယ်ကလဘဲရည်ရယ်စော်ဘဲရည်ရယ်အဲ့မှာတကယ်လေးစားတော့လိုအပ်တဲ့ဘာပေါ့ကယ်လိုရီတွေပဲရှိတော့မှာနော်အနှဲငယ်တဲ့ကတော့အစားမမျိုးဘူးမင်းသားတလက်ဖက်တလက်မြတ်ဆိုပဲနောက်ရည်ကိုဖြစ်စေပဲပိစားကလဘဲကိုဖြစ်စေစော်ဘဲရည်ကိုအနှဲငယ်တဲ့ကတော့အာရကိုမျိုးသောထုံငါဤကိုသည်ဟောရောပန်းဆိုင်ရာဂျုံနေသွားပြီစိတ်ပန်းဆိုင်ရာလည်းခုနကလိုပိုလောင်တဲ့ငြိမ်းမှုမရအောင်နံပါတ်တစ်ကချို့တဲ့ရောပန်းဆိုင်ရာအလုံးပုံပင်ကျုံချင်းတို့ရောက်တယ်သူအစာရနေပါမှုကြောင့်ငါကြီးအင်္ဂါကြီးငယ်လို့ဒီကစွန်းတော်ကြီးအစ်စ်ကဲဆို၎င်းဥပမာပြသူရဲ့ရုပ်တွေကကစွန်းတော်ရဲ့အစ်စ်တွေလို့ခေါ်ထွက်လာတယ်နွယ်ပုတ်နွယ်ငါကြီးအစ်စ်ကဲဆို၎င်းဖြစ်ကုန်တယ်နွယ်ပုတ်နွယ်ငါကြီးဆိုတော့ပုတ်နေရဆိုတော့အစ်စ်နေရာမှာဖောင်ဖောင်လေးကြံပြီးဟိုပုတ်တဲ့နေရာညိုပြီးတော့အောက်ကိုကျတာပေါ့သူအစာရနေပါမှုကြောင့်ပဲငါကြီးတင်ပစုံဒါဒီကလအုပ်ရှိရကဲဆိုဖြစ်တယ်ကလအုပ်ရှိရကြီးကြည့်ပေါ့သူအစအားလားနေပါမှုကြောင့်ပဲငါကြီးကြောက်ကုန်အဲကြောကုန်မှာပရိယောကုန်နေရှိအယိုးဆက်နေရှိပရိကုန်ကတော့အနေအမြင့်ဖြစ်ပေါ်နေအစအားလားနေပါမှုကြောင့်ပဲငါကြီးနန်ရိုးတွေဖြိုဖျက်အချက်တင်အောင်ပျက်စီးကြနေတော့ဈေးရဆွေးအရှင်နဲ့ဈေးရကြည့်တော့မှဈေးရအကောင်းမို့ဈေးရရဲ့အဆွေးတော့ဈေးရအရှင်ကဲ့သို့ဖြိုဖျက်အချက်တင်အောင်ဖြစ်ကုန်သူအစအားလားနေပါမှုကြောင့်နတ်အပြစ်သားတော့နေပါမှုနတ်တော့ရည်တွင်းနဲ့ရည်ဝန်းဒီနဲ့ဆိုင်အောက်ဆုံးဝင်တဲ့ဆိုင်ကကြီးမြက်ခွင်းတို့ဒီရည်တွင်းအဲ့ချင်းနဲ့ကိုဥပမာပေးလိုက်တယ်သူအစားနဲ့နေမမှုကြောင့်မဲ့အနုစွတ်တာတော့ဘူဒီကားဒီလေနေပမတူးတွေကချုံတော့နေကြလို့ငါကြီးဥကောင်းရည်သူချုံတော့နေအဲ့ဒါဘာကိုပြောရလဲလို့ဆိုတော့ဦးဇင်းတို့နာကြီးရတော့လည်းရောက်သွားတယ်ဒီတော့ကတော်တော်လေးရှည်တာပဲပုံမှန်ထင်းနေအဲ့တော့ဒါတကယ်ကျင့်တဲ့အခါမှာစိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာချုပ်တဲ့သွားတာခုနဆရာနှစ်ယောက်ကနေပြန်မှာပြီးတော့စိတ်မန်းဆန်ရုပ်ပန်းဆန်ချုပ်တဲ့သွားတဲ့အကြောင်းပြောတာပဲအဲ့တော့ဒါလေးကလက်ပြန်လက်ဆက်ရအောင်ပါဆိုတော့နာရီလည်း7မိနစ်ရှိနေခုနဥစဉ်ဝင်လာလည်း14မိနစ်လောက်ပိုင်းနောက်ကြတယ်အဲ့တော့တနာရီပေါ့နော်အဲ့တော့ဒီနေရာမှာဒီအပိုက်ကလေးတော့ပုံဆုံးတဲ့သူ1ရို3တက်တဲ့ခါမှာသူ့ရဲ့ခန္ဓာကိုယ်ကြီးကဘာဖြစ်ကုန်လဲဆိုအာရာ never never တော့ဝမ်းဘက်ကအရင်နဲ့နောက်ကြောကအယိုးနဲ့ထိပြီးတော့ပြကတ်သွားပါတော့ကတ်ဒီဒီဖြစ်ပေါ်နေကျင်ကြီးကိုလည်းကောင်းကျင်ကုန်တော့ဆွန့်အောင်သွားတော့မဆွန့်နိုင်တော့ကျင်ကြီးအာဟာရမှမရှိဘာမှထွက်စရာမရှိတော့အာဟာရနဲ့မှမကြောက်မထုံကားဒီကိုယ်နဲ့တည်းတက်တာစီလို့လက်ဖြင့်ကိုယ်တော့ပုတ်တိုက်လက်နဲ့ခန္ဓာကိုယ်ပုတ်တာအမြင့်ဆွေးနေတော့အမွေးတွေထွက်လာအဲ့ရှိသမျှအမွေးတွေကိုကြွတ်တာမင်းသားစင်းငါ့ကိုလူတို့မြင်ယံကရမဒီမဲတော်အစင်းကြီးကိုပြောတချို့ကယံကရမဆိုအသားမဲတယ်ပေါ့ယံကရမတချို့အမဲအသားမဲတာမဟုတ်ဘူးကွာအရွှေရောင်ရှိတယ်ပေါ့လို့ပြောရွှေရောင်လည်းမဟုတ်ရွှေရောင်လည်းမဟုတ်မဲရလည်းမဟုတ်ဂျဘိုးကြောက်ကုန်ဂျဘိုးရဲ့ဂျဘိုးရဲ့ဟောပါပေါ့ကြောကုန်လို့ထင်တယ်ပေါ့နော်
တော့ तू อ่ะတကယ်လှနေတဲ့ပုံပေါ့မင်းသားဘွားတော့လေစံကြယ်ပွေးပြီးတဲ့ကြီးတော့ငါကြီးအရေးစင်းအလွန်ပျက်စီးနေကြီးတဲ့အခုနစိတ်ဓာတ်ပိုင်ဆိုင်ရာပင်မနဲ့ပျက်စီးတဲ့အကြောင်းနဲ့အခုကရေစင်းအလွန်ပျက်စီးနေတယ်အဲ့မှာအဲ335မြောက်နောက်နေ့ကျမှသွားရမယ်ပေါ့အခုကျတော့ခန္ဓာကိုယ်ပျက်စီးခြင်းနဲ့ရုပ်ရဲ့ပျက်စီးခြင်းနဲ့စိတ်ရဲ့မချမ်းသာခြင်းပြောတော့ဒီနေ့ဟာပြန်အရှုပ်ပြန်ပြီးတော့ဇလန်းတတ်လို့မရဘူးကိုယ့်ရုပ်ခန္ဓာဖြစ်သွားတယ်။ဘာဖြစ်လို့ဆိုတော့ခုနကဘောဓိရသာကုမာရအိမ်ကိုတက်တာလေကားထဲမှာခင်းထားတဲ့ဥစ္စာကိုမလင်းတာနေစပြီးတော့သူ့ရဲ့သိဒ္ဓရမင်းသားဘဝနေတရားကျင့်တဲ့ဟာတွေကိုဘောဓိရသာကုမာရကိုပြန်ပြောပြတဲ့အခါမှာလမ်းလွှဲလိုက်တဲ့အတွက်ကြောင့်စိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာချုပ်ရင်းပျက်စီးပုံအကျဉ်သိက္ခာလွဲမှားပုံတွေကိုဘုဘဆရာနှစ်ယောက်ကြီးရောက်ပြန်တော့လည်းပဲလမ်းဆုံးမရောက်ပုံတွေကိုပြရတယ်အဲ့တော့ဒီဇာဒီတုတ်ကိုလည်းခံမှန်းကြီးပေါ့နော်ဘုဘကဆရာနှစ်ယောက်ကြီးကလည်းလမ်းဆုံးမရောက်ဘူးကိုရံကျင့်တော့လည်းပဲစိတ်ပိုင်းရုပ်ပိုင်းဆိုင်မတိုးတက်ဘူးဆိုတဲ့အနေထားပဲရှိသေးတယ်ဒီနေ့တော့အဲ့လောက်ပဲအဲ့တော့ကိုစိုးတို့နားလည်ရမှာအလုံးလုံးတိုင်းမှန်ကန်တာမဟုတ်ဘူးအလုံးလုံးတိုင်းလမ်းဆုံးရောက်တာမဟုတ်ဘူးကိုစိုးတို့မှန်ကောင်လည်းလောက်ရမယ်လမ်းဆုံးရောက်အောင်ရှားရမယ်ဆိုတာလည်းနည်းနည်းတော့ပြနေပြီပေါ့နော်အလောက်ကလေးကြည့်ရမယ်။ဘာကောင်းတာလည်းကောင်းတာပြီတော့ကရင်ကရင်ကရင်ဖြစ်တာမဟုတ်ဘူးပြောမယ်ဆိုရင်အဲ့တော့ကထင်ရဲ့ယဟန်ဘက်ကလူဘက်ကလည်းနှစ်ဖက်ပြည့်စုံမှာဝီရိယနဲ့အညီတည်းဖြစ်မှဆိုတာမျိုးပေါ့။မဟုတ်လို့ရှိရင်လောတော့ခီးမတွင်ဘူးဆိုတဲ့အားကိုဆိုလိုတာပါလား။အဲ့တော့ဒီဇာလန်းပေါ့ဘောဓိရသကုမာတုတ်ကအမားတွေကိုထောက်ပြတယ်။အမားတွေထောက်ပြတာကောင်းတယ်။အာနေကျတွေထောက်ပြရင်တကယ်ဒါတွေကအာနေကျဆိုရင်အားသာချက်ရအောင်ပြင်ဖို့ပါပဲ။အဲ့ဒါအရေးကြီးတာ။အခါရည်တဘွားလုံးမားနေတော့အတွေးခေါ်လေယူစားတယ်ကိုကူကိုမှန်နေတာထင်းနေတာအခုဖះလောင်းကန်40ရင်းနဲ့ကဘာတင်းဖြည့်တာအခုဖះဖြစ်ကန်နေဒီမားလုံးရှိသေးတယ်တွေ့တယ်မလားဆရာလည်းဆုံးအောင်မရောက်ခဲ့ဘူးနေအောင်လို့ကိုရံကြင့်မြန်တော့လဲခုနလိုခန်းဆုံးလမ်းမှန်ကိုမရောက်တော့တော်တော်ကြီးတော့ပင်မနာအခုတရားကျင့်တဲ့လူဆိုအဲ့လောက်ပင်မအောင်ဘူးကျင့်နေတယ်အဲ့ဒါလည်းလာအောင်ပဲမျောပေါ့တော့နှစ်ပြန်ကြနှစ်ပြန်တော့အချိန်မအောင်လုပ်ပါဘူးဒီနေ့တော့အဲအလုံးကိုစိတ်နှဖျားကျမ်းမှချမ်းလာပါပြီတဝဲတပြည့်နဲ့ဆက်ရံဆိုတော့ကိုရီးယားဇာလန်ပဲလို့ပါပဲဒီနေ့ဒီလောက်ပါပဲကိုစိတ်နှဖျားကျမ်းမှချမ်းသာကြပါစေဆရာတော်ပြပေးတဲ့စိတ်နှဖျားပါစေယေရှုကြီးမှလာပါတော့ဆရာတော်ရှင်မြတ်နဲ့တကွတရားချစ်ခင်ပါရမီရှင်သင်တန်းသူသင်တန်းသားအပေါင်းတို့85ချိန်မြောက်တိနိကာယဝေရကူသင်တန်းအောင်မြင်စွာပြီးဆုံးခဲ့ပြီဖြစ်ပါတော့ကြောင့်ဗုဒ္ဓသာသနာစီရန်တေထူ3ချိန်ရွတ်စုပူဇော်၍ယနေ့ပြုသမျှကုသိုလ်ဝါဝါကိုအမျှပေးဝေ၍သင်္นานကိုရုပ်သိမ်းကြပါယံလေးမြတ်ရွေးသွေးစွာလျှောက်တာပန်ကြားပါသည်ဖျာဗုဒ္ဓသာသနာစီရန်တေထူဗုဒ္ဓသာသနာစီရန်တေထူဗုဒ္ဓသာသနာစီရန်တေထူအမေကျောင်းသားတွေစာတန်းတွေတင်ကြနော်အမေကျောင်းသားစာတန်းတွေတင်ကြတမပါဗျာနော်ဖြတ်ထွက်သွားပြီကျေးဇူးပြုကျမပါဗျာ Thank you ဆရာတော်ဖြတ်အောင်မေတ္တာမပို့ခင်ထွက်သွားဟုတ်တယ်မေတ္တာတော့မပို့လိုက်ရစိတ်ထရမယ်ပို့လိုက်တာ Okay ဟုတ်ပါပြီ See you tomorrow နောက်ပြန်ဆက်ဆန်းကြီးเนาะ Thank you မို့သူစား